ရပြီလားရပြီဆိုမမပေါ် wifi လေးချိန်ထားတဲ့ဟာလေးဆက်တယ်ဟုတ်ကဲ့ပါတယ်ဆက်နေဆုံးပြီလေပြန်ရောက်ရင် Hello မပေါ် Hello ဖုန်းကလိုင်းရလားတစ်ချက်ဆက်ဖို့တော့ရှိတယ်ဟယ်လိုနေလာပါပြန်ပြီးတော့ပြန်ဆက်လိုက်မယ်နော်မြန်သူတို့စောစောကတော့နိုင်ရလေကြာသွားတဲ့ခါကျတော့ဝမ်းဝါပြထွက်ထွက်သွားလို့အဲဒါမလို့ပြန်ချပြီးတော့ပြန်တက်လာလိုက်တာမြန်သူကလေဒီမှာဈေးလာဝယ်တာပေါ့နော်ဈေးလာဝယ်ရင်ကနေပြီးတော့ live ကလွှင့်ပေးဖြစ်တဲ့ခါကျတော့ fashion ကတော့ဒီလိုမျိုးလေးဖြစ်နေမြန်သူရဲ့ဒီနောက်ပိုင်းဝတ်သမျှဒီချိတ်ကလေးတွေရောဒီလိုပေါ့ပပဝတ်တဲ့ဟာလေးတွေအကုန်လုံးကညီမလေးစီရပဲဝယ်တာမနေ့ကလည်းမြန်သူအတွက်ကောမြန်သူအမေအတွက်ကောမြန်သူရောက်ခမအတွက်ကောမြန်သူရောင်းမအတွက်ကောအကုန်လုံးအတွက်ကိုဝယ်ရတာလေဒီကနေပဲဝယ်သွားတာဆိုတော့လေအရောက်တုန်းဟို line တခါတည်းဟိုလွှင့်ပေးတာပေါ့နော်ဈေးတွေလည်းတအားတန်လို့စောစောကဟို live မှာကြည့်နေတဲ့သူတွေဆိုလို့ရှိရင်ပို့ပြီးတော့တည်တယ်မြန်သူလေးရှေ့မှာကွာအဲ့လိုဟိုတော်တန်နဲ့ဟိုကတော်တန်နဲ့ဟို6800လို့8000လို့8500အဲ့လိုတွေနဲ့ကိုလေတော်တော်လူပြီးဝယ်ကြရတယ်တော်တော်လူပြီးဝယ်ကြဆိုတော့အခုလည်းပြန်ဆမယ်ဆိုရင်လူပြီးတော့ဝယ်ပါလို့ပြောချင်ပါတယ်ရှင်အေးယူတဲ့ကရုံးလေးနဲ့ချစ်စရာလေးတယ်ဟုတ်ကဲ့ပါရှင်အများကြီးကျေးဇူးတင်ပါတယ်ချစ်ကျူးကျေးဇူးများကြီးတင်ပါတယ်တမိစောစောတော့ပြနေတဲ့ဟာကချင်ဟာလေကချင်ဟာစောစောပြလက်စာတော်လေးတယ်ပဲရှိတော့နော်လေးတယ်လား9တယ်9တယ်9တယ်ငင်းလို့အစီရ9တယ်ကချင်းနဲ့တခြားကလေးပြပေးပါလေစုလေးပြန်တက်လာပြီစုလေးပြန်တက်လာပြီနော်ပြပေးမယ်နော်စုလေး ever smile နဲ့ဘလို့ဖြစ်ဖြစ်ချစ်တယ်ကျေးဇူးပါစောင်းသခင်လည်းပြန်တက်လာပြီစစ်တယ်မမကျေးဇူးပါပြန်ပြန်ထောက်ပေးရအောင်မယ်တလေးပြန်ထောက်ပေးလိုက်မယ်လက်ခုံလက်ခုံစုလေးဟိုပြပေးမယ်နော်ပြပေးမယ်လက်ခုံလက်ခုံပြသိခေါ်ငါတောင်းချောင်းခုပြမှာရှိတာလို့ဘလို့ဖြစ်ဖြစ်ချစ်တဲ့ကျေးဇူးတင်ပါတယ်မအစားကျေးဇူးများကြီးတင်ပါတယ်မြင်တော့လေအမှန်တော့လေဒီနေ့ကလာဝင်ရနေပြီးတော့မှလွှင့်ပြတာဆိုတော့သပင်းနေတော့သိစားမပြင်ဆင်ခဲ့ရဘူးသပင်းနေတော့ပြီးလာခဲ့ရဘူးသပင်းနေမပြီးခဲ့ရသေးဘူးအမဒီနားလေးပွားတယ်ဟုတ်တယ်သမီးပေးထားတဲ့ခေါင်းစည်းချွတ်နဲ့ပြီးလာရင်ဆင်းပြေမယ်နော်စီးလာရင်ဆင်းပြေမယ်နော်ရှင်လာဝင်တယ်တဲ့အဲချစ်မမားတဲ့ကတုံးလေးနဲ့ချက်တည်ရှိတာတဲ့ကျေးဇူးတင်ပါတယ်ကိုကြီးမပါဘူးလားပါတယ်ကိုကြီးပါတယ်ဆိုတော့ကိုကြီးကပစိုးတွေရောင်းမေးပြီးသွားပြီပစိုးတွေအများကြီးပဲရောင်းမေးပြီးသွားတယ်ဒါမင်းသားနားချင်းမင်းသားနားချင်းမင်းသားအရင်ပွဲထုတ်လို့မရအောင်မင်းသားပင်ပန်းတော့မှာဆိုလို့မင်းသားနားချင်းတမိဒီတရားလေးပြောပေးလားဟုတ်နော်မင်းသားနားချင်းမလို့ခဏလေးမင်းသားတော့ပွဲချောင်းမှာတော့မှာချစ်ဖို့ကောင်းနေကကိုမင်းသမီးလေးတဲ့ကျေးဇူးအများကြီးတင်ပါတယ်ရှင်မမအစားမမမဟုတ်ဆန်းကျေးဇူးအများကြီးတင်ပါတယ်ဒီကပြီးရလေဒီကချင်လက်ခုံလေးပြပေးမယ်နော်လက်ခုံလေးရာကြောက်လေကိုကြီးမပါဘူးလားတဲ့ပါတယ်ပါတယ်စုလေးအကိုပါတယ်အကိုကမင်းသားခဏနာနေစစ်သူရေခဏလောက်ခဏလောက်မျက်နှာလေးလာပြပါရှင်ကချင်မလောက်လေပြပေးမယ်ရှင်ကချင်လေးလက်ခုံလေးအရန်ကပြော့လေးဒါနှစ်တရာချီနှစ်တရာချီဟိုမှာချီပေါ်ချီပေါက်လုံးဝချီပေါ်ချီပေါက်ချီပေါင်းသားလားတဲ့ဝမ်းဆက်ချုပ်ပြီးသားရှိလားလေမရှိဘူးညီမလေးမရှိဘူးရှင်ဝမ်းဆက်ချီပေါက်သားချီပေါ်ချီအကုန်နေပြီတဲ့ဝမ်းဆက်ပြပါသေးရေတဲ့ပြမယ်ရှင်ပြမယ်နော်ဆိုတော့ကိုရပစိုးတွေကကုန်ဝိုင်းနော်မရှိတော့မလားရှိတော့ပစိုးကမရဘူးအော်ပစိုးကလိုချင်တဲ့သူတွေက6ပေါက်လာပေးထားရမယ်နော်6ပေါက်လာပေးနော်အပေးတယ်မမရခုနကဘေကုံသွားလို့တဲ့ဟုတ်ကဲ့ဟုတ်ကဲ့ပါရှင်စောင်းသက်ခင်ရင်းနှီးနေနေတောင်းတလုံးလုံးငါကိုချင်ကြရတာကွာဒီမှာပါရှင်ကိုရစိုးစိုးကပစိုးတွေရောင်းပေးပြီးသွားပြီသူ့လိုက်ရပစိုးလိုက်ပြသွားပြီတော့ဘာဆိုင်းစစ်စိတ်ဆိုင်ပစိုးလိုချင်တဲ့ခါတကယ်တစိရဲလိုက်ကောင်းမှမသိဘူးဆိုင်ပစိုးဟုတ်တယ်ဆိုင်ပစိုးလုံးမလေးတယ်မျက်လုံးလေးကြိုက်ဆုံးနေကျေးဇူးပါเนาะကျေးဇူးတင်ပါတယ်ဆိုင်ပစိုးရဲလိုက်ကောင်းမှမသိဘူးเนาะပိတ်သက်ရဲ့ဒီရဲ့အဖြေကဟုတ်ပါတကယ်အဲ့လိုသိရင်ချစ်တော်နှစ်ယောက်တဲ့ကျေးဇူးများကြီးတင်ပါတယ်ရှင်အဲ့တော့သမီးစောစောပြနေလက်စားဟာလေးရင်ပြလိုက်เนาะเนาะဆိုင်ပစိုးလေးတွေအားပေးဦးနော်ရှိတော့ဦးလေရှိတယ်ရှိသေးလားအော်ရှိသေးတယ်ချောလာမဲ့သူတွေအကုန်ရမယ်ချောလာပြီးတော့လိမ့်စာဖုန်းနံပါတ်ပေးရသူတွေအကုန်လုံးရမယ်နော်အပစိုးတစ်ခွင်းမှာပါ9000ပစိုးတစ်ခွင်းမှာ9000ချုပ်ပြီးသား9000ပစိုးတစ်ခွင်းမှာ9000လုံးဝဆေးမကျွတ်ဘူးပြီးရင်နောက်ပါဖြစ်လဲဆေးမကျွတ်ဘူးရေမကျောက်ဘူးနော်ဆေးလည်းမကျွတ်ဘူးရေလည်းမကျောက်ဘူးပြောနော်ပပဝတ်တယ်လေကြာလားရေဆေးကျက်လားမကြုံမကြုံလားကြည်ရောကြာလားကြောက်ကြုံတာလေအဲ့လိုမကြုံမကြုံကြုံနော်
ตัวเนี่ยแล้วสั่งไปเลยแล้วสั่งไปแล้วตัวอ่ะเว้ยแล้วสั่งไว้จีดอ่ะกูไว้ท้าล่ะแล้วสั่งเลยเว้ยเออสั่งไปแล้วไว้ท้าอะไรเมียวอะไรเมียวไม่ไปเลยเช็คพวกกันนี่เอาไว้เนาะที่มาสั่งไปนี่เลยมาแม่นั่นเนี่ยเว้ยสั่งไปนี่เออเนาะแต่สั่งไปโตเกลีไม่เล่นโปเกมอนเลยโมเทลว่าลาเนี่ยเราเย็นจีนู้ว่ากันเลยได้เขาเจ๊สุดที่มาเลยเช่น ดีกว่ามีตัวเราลีนี่มาลีสี่อันนี้เปล่าก็มีอันอภินิจพิเนี่ยพี่อันนี้มาลีสี่พิเศษอย่างสี่สี่เนี่ยเลยกว่าสี่เนี่ยพี่รออย่างแต่เนี่ยไอ้ข้าจะมีตัวลาวเวียนเนี่ยยาวเลสักกูเลยยาวเลสักสุบิโอเป้นุ่มเป้เป้พี่ด่ามาเนี่ยตัวเวทาวันเสาร์เลยสิละท้าเลยมาก็ไปสาวเวด้าไปสาวเวบิโรมาจะใส่น้ำมาเอาชกเวด้าท้าลิสุยไปสาวมาเช่าท้องเนี่ยสี่อันเวชีตัวไปสาวมาก็เอาเวด้ามาเวด้าต้องเส้นเนี่ยน่าสาชีเลย อ๋อมาไม่ยอมมาชอบไปได้ต้องเส้นเนี่ยน่าสาชีเลยที่เอาเวด้าละชาวท้องเนี่ยสี่อันนั้นไม่ใช่หรอไม่ใช่หรอตัวใจหลานเนี่ยเด็กอยู่ในเด็กเด็กเจ้าสุพยานเจ้ามาเนี่ยนั่นก็จะฟังฟังลีป้ายเด็กฟงลีหรือไม่ถึงเชื่อแต่เด็กก็ไม่เชื่อว่าคนก็หลายเลยไปมาดิที่ว่าเด็กน้าเหม่เสียว่าเด็กน้าเหม่เสียว่าเด็กน้าเหม่เสียว่าเด็กน้าเหม่เพราะเด็กแต่เด็กมันมาเสียน้าอุ้ยเด็กละ ใครแฟชั่นเนี่ยจะใส่โลโก้พี่อาบิโอโลอากูยังไม่เอาเลยโลโก้แทนกองแล้วน้องโมเลยดีจ้าตอนนี้ใช่ไหมสียาวไหมวะน้องไม่ได้เลยป่วยน่ะเว้ยที่ป่วยมาตั้งแต่ไหนแต่กูยังไม่อยากไปบ้าเลยแต่กูยังไม่อยากไปอะไรบ้างต้องกูเต็มไม่เหมือนต้องขนาดตอนนั้นแล้วยี่เลยปัสสาวะเนี่ยเท่ใช่ท่านอ๋อแล้วก็ใส่เลยอยู่มาเลยอันนี้เนี่ยมาท่าเลยแต่ไหนยังจะน่าเอาเนี่ยมาลีมาลีไหนยังจะน่าเอาเนี่ยน่าเอาโอเคโอเค ถ้าพี่อาไปเจ้าเนาะซินดูเว่ยมามาอีตีลาเชนเว่ยพี่เลี้ยงแทนเองก็ร้องใจยาเลยเช่นเนี่ยน้ำมือตาตาหน้ากระมุงเงี้ยจิตใจเด็กเช่นเชื่อเลยพี่เราแบบมามาดีก็ร้องใจท่าตรงงานชีวีมามาอันนี้มาหุ่นเนี่ยเนี่ยเลยใจเด็กเพียงเท่าเราลาเชนเลยใจเด็กมามาใจท่าเราตรงงานชีวีมามาเลยไอเราบูดูดาลีเราตุ้มยาไปพี่เราตีเด็กข้าจะมาเลือดท้าบาร์เนาะใช้บุลูพี่เราพี่เด็กจะจำเลยเจสุติมาเลยทำไมมาเลือดท้าบาร์เลยท่าหัวบ่ตีลาเชนเ
ไอ้ยาน่ะเปียวเลยฉิโลซ่าอ่ะไอ้ตัวเนี่ยมาเลยใช่เมนากูซ้ายเนี่ยอ๋อเมนากูซ้ายสวยจังมาเมนาไม่ใช่หรออ่ะแต่ปฐมรองอ่ะจ้ะรออ๋ออกูอ่ะมะม้าไอ้ช่างแฮปปี้รอหนูอ่ะอะคุณน่ะไปจ้ะอกูเนี่ยไอ้ช่างตัวเนี่ยฮักกะอะโลแฮปปี้เนี่ยอ่ะวะเนาะกูยังโกไหวตอกปะเจมิงอ่ะปะซูกั้วใส่เลยเนี่ยแน่กูเองเนี่ยเมนาไปบ่นะซิงอ่ะมั้ยชินะซิงอ่ะมั้ยเนาะเจมิงอู้แหละตะมิงจ้ะเนี่ยเ
များနေပြီတဲ့ဟုတ်ပါအရှင်အဲ့ကြော်လေးပထမတော့တော့မမကြောင့်အကိုကအရှောင်းအဝါကြီးမှာလေဒီမှာပကုံးမောကအပြည့်လေးတဲ့ဘယ်စည်းလဲတဲ့ပကုံးမောကအပြည့်စည်းဒါလေးကတမိတရားဈေးခုနကမမရေးခိုင်းတယ်လိတ်ခုံ92.5ဘယ်လောက်လဲ56ဒါလေးက9600ဝမ်းဆက်ပါရှင့်အရှောင်းလေးတက်စစ်ပြပေးမယ်နော်အရှောင်းလေးပြပေးပါရှင့်ဟုတ်လိုက်တာနောက်လေးကချစ်ပါအောင်ကွယ်ကချင်းအောင်အပြည့်ဟုတ်တယ်အခုတော့ခါချီပေါင်းသားပေါ်မှာမအနက်ကပါလုံးလုံးကြီးကွင်းနေပြတ်မှာခဏတော့တရားလေးရေပြတ်လိုက်မှာဒါကလိတ်ခုံလို့ခေါ်ပါတယ်ရှင့်9600မှာ9600ဒါလေးကပစွန်စီအောင်လေးရမယ်ဒီမှာဒါလေးကခဲလေးနှောက်လိုက်တော့ခဲလေးအရွှေဝဲဒီကငိုနေပြီဘယ်လိုဖြစ်လို့ဒါလေးကခဲလေးပါရှင့်ဒါလေးကခဲမငိုပါနဲ့ညီမလေးရဲ့မငိုပါနဲ့ဒါလေးကခဲပါရှင့်နှောက်လိုက်တာအကျုံကချင်လေးဝစ်ပြီးတော့လေတော်တော်နှာနေမှာအိုးဒါလေးကစိမ့်ပါလေစားမြမပြန်ရသေးဘူးလားတဆိုင်လုံးကုန်ကောင်းမယ်ဗေလဲတော်တော်ကုန်ပြီတဆိုင်လုံးကုန်အောင်နဲ့ရောင်းမိမှာရှမ်းကန်ရှင်ရှိရရှမ်းကန်ရောင်းပေးရှင်ဆက်အများကြီးရအမစိုက်တော့တာပြောနော်ဒီမှာဒါလေးကစိမ့်ပြလေးစိမ့်ပြလေးလှလိုက်တာစိမ့်ပြလေးလှရရှင်မင်္ဂလာပါမြန်မာကွန်မန့်ဖတ်ပေးမယ်ဟုတ်ကဲ့ဟုတ်ကဲ့မမကွန်မန့်ဖတ်ပေးဒါလေးကစိမ့်ပြဈေးချူရာလေးပြပါအုံးနဲ့ခိုင်စားစွတ်စွတ်လေးဝမ်းဆက်တည်ယူထားလေးဆက်တော့ရှင်ဟုတ်ကဲ့ဟုတ်ကဲ့ပြပေးမယ်နော်ဒီအားကြောင့်ကချင်တဲ့လေးတွေရှိလို့ကချင်တဲ့လေးဒါလေးကကျတော့ तू ကကျတော့မိုးပြလေးပေါ့နော်ဒါလေးကမိုးပြလေးနှောက်လိုက်တော့ကြည်အောင်မိုးပြလေးမိုးပြလေးအရန်အကြပါလေမြတ်သူရဲ့ကိုဆိုင်ရဲ့ချစ်တဲ့လုံးဒီရဲ့အဲ့ဒီ page ကတော့ဒီလို live ကနေကြည့်အောင်အားကြရဲဆိုရင်အပြင်ကကိုရီကြည့်နေတယ်ဘယ်တော့အားကြမလဲဆိုတော့ main နော်နော်ဘာလို့လို့လဲအေးဆေးပဲနေတာဟုတ်ကျူးတက်လာတယ်ဆိုတော့ဒါကရမ်းမောင်းနေနော်သပင်းလေးနဲ့ကောက်ရဲပြလိုက်ပါကြောက်လိုက်တာအဲကရောစိန်လေးတွေကအားကြရတူလေးတဲ့ရှာစနေနေ့ရယ်ညညိုလေးချစ်တယ်နော်တဲ့ကျေးဇူးပါရှင် line ဝင်မကောင်းဘူး line မကောင်းဘူး line ဝင်မကောင်းဘူးဒါလေးကကျတော့ဗေတာရှင့်
将俺到东朗啊，过山用几笔水么搞呢？可能闽南里有激流的，玩大娃的，好给娃先，他都外面了水不比较啦。过娃的，过娃对啊，大爷啊的，哦，本来先得有给人杀他了，对啊，大爷啊，到东朗了。都到了，但是侬叫牛来的嘛吧？啊，各位，哎呀，叫漂亮的嘛好不？第二个叫漂亮，都叫相对有经验的对吧？心里面当然那帮侬食堂的看着了，啊，大样都到了。哎，老子出来没地板那里，啊，国外里的开着，但是侬里那看里关着，啊，国那看西里收藏，老王没收。啊，这出来没个雷哪来的？没个雷那天啊，都大爷啦，啊，老牛，啊，都不能骗你来说了，都啊，大王米波说，国没个来雷嘛呀的，好有钱。你苗里呢？亚德班会找没说的，不露皮的，别亚德人家了咯。过了他们表不？亚德班我们来没表不？本地人我们来没表不？哎，那我们家了，不老妈妈家了。亚德班我也亚德班我也蛮来了，我们老板。别亚德人家了，我们对面都是他们表给不？阿拉苗。把路来说，过老难的老多老大包呢。把路哎，那我们表他吧，说的话。但有些家里的细内的路说的，你但没来过啊。啊，把大爷老大得得，哥老几嘛得得不喏？一路帮衬你爸的，看嘛咯，一路家得帮我们爸没说的，自家过去我们表弟奶奶妈咪都没包，那都老难得了老的，都把都一路一路的，一路的变来个，哥还没丢不喏？哎咯，没问难的吧？不行，没问难的吧？亲亲，我们快吧呢？啊，亲亲，我们快下吧呢？没有在，只在那这里，就是吧？行，家里个在那背大的，先背大的，你哪来讲背大喏？我啥不用，只在喏，背大先。阿里阿当呢？阿当唱唱唱唱，龙娃的龙娃，阿龙七当龙娃阿皮，喏，起码都个亲的啵喏，家里个在那没没他爸可怜，大不了奴性的奴性，大奴。大理个奴性的吧先，大理个奴性的吧先。来呀喏，来呀，跳跳多啊，得了没有？像刚嘛是别的孙的，别的孙的别把这苏维的面都留下，不是没把别的谁苏的留不住？我不好哩，面都来，还有谁苏的没有来西亚帮了？那边别把别都来哦，刘南阳公妈妈好大不？或者，南宋官面都来从表妹孙，培养了面面大姐姐啊，是我们啦。他们爱老了嘛呗，路里比表下的那嘛，哥我不如说路前人表了那个咯，给，人伊晒得得，没太没太老吧喏，路呗，你来多少吧？昨天我问了七点喏，然后接住的嘛先，喏，俺眼里刚来打的，把你们的，刚来打的，刚来打，哦，哎，晚上来了，好在好在。哎呀，但他是完事了，但他完事了吧？他那个男生呢？他当那车长嘛先，反正不一样嘛嘞。女生也没，那等你表妹们，那女生也没，毕竟家里个咋了？家里个没表，不如要那个像三三的，像三的，哎呀，三三的咋了？谁表了？九三一路苗的，那九三一路苗的，九三的什么呢？九三，啊路啊，不能说没样嘛嘞。这从那从。东里啊，里啊，里啊的呗，啊的呗。家里个皮啦，皮啦，家里个咋咯？家里个新皮哩，新皮哩个哪来着？只用新皮哩。家里个新皮。老百姓，那个老百姓。家里个新皮。不说跟亲奶奶没家面路，就是如果跟亲奶奶皮。家里个开哩先，开哩。家里个开哩百姓。妈，那对人那没可比。我不那的毛，那没你可比来爸比先，那没你可比来爸比。家里个开你吧先，家里个开，都家里俺要没要没喏，开也，再加你空路开喏，加拉里，七八里来比加拉里几来喏，再加的苦差多比来。家里个诺钱喏，诺钱再靠边边边喏，诺钱也开也，家里个咋咯？别的啊，毛。九十，九十，新疆，新疆，嗯，香港不老热，但是热的是多呀。新疆人家高，新疆人家的，俺当的超超超马线，俺当的超超马线，俺当的超超马。家里个，家里个皮拉的线哪来着？家里个皮拉，皮拉里马线，皮拉，家里个咋着？啊，咋不路考嘞？虚伪的，九十，家里个九十的马线，俺们俺的九十有嘛？他里个票。我哩也认哩，那干了那苦阿罗没变呢，叫得他都没有叫 rap 来没变，哦，毛不没追来了，白没没有慢慢没苦了慢了，一些家长没吃，都拿这是伢子的嘛嘞，先伢子就这嘛嘞，跟前台的伢子自己都没回来，没回来学会的，哇，他回来也变变，跟前的伢子来的了，阿妈那里的伢子伢子，跟前的伢子谁在你的车上说的，龙娃和我看一下，这下台变吧，跟前的自己就。
ปะปะไปมั้ยเนาะกระฉินเนี่ยจ้ะอะคือละซีตัดนี่แหละไอ้เฉยมาโซเลยซีชุดอะไรปะปะปะเป็นหม่อคุณน่ะกระฉินนี้นี่เมลุเนาะซีตัดนี่แหละไอ้เฉยบาที่กระฉินเนี่ยดิอ่ะเลยอเนซงอ่ะ 6,000เนาะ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 6,000
kitchen tomato ke takuin takuin ah ma le pa pa ya ro sa ka le ma pi ma no ha ti shan hwa le shan yo ya a sin le pya bi me a la le so le hwa be shi ye nga nga shi ya 58 ਨੇ ਬੇ ਪੀ ਲਾਇ ਮੈਂ ਨਾ 58 ਨੇ ਬੇ ਪੀ ਲਾਇ ਮੈਂ 58 ਨਾ 9600 ਆ 9600 ਹੱਲਾ 9600 ਦੀ ਹਾਲੀ ਲਈ ਹੋਟਲ ਦੀ ਹਾਲੀ 9600 ਖਾਣਾ ਲਈ ਇਹ ਪਿਆ ਜੀ ਆ ਦਾ ਸੋ ਇਹ ਦੀ ਹਾਲੀ ਲਾ ਅਪੋ ਅਫਿਊ ਲੇ ਦੀ ਰੋ ਅਲੋ ਅਫਿਊ ਲੇ ਅਲੋ ਤੂੰ ਮਾ ਪਾਰੇ ਅਯੌਂ ਲੇ ਨੇ ਅਯੌਂ ਲੇ ਨੇ ਚਾਪਾ ਕਾ ਮਾ ਮੈਂ ਨੋ ਰੇ ਸੀ ਤੂ ਵੇ ਹੋਕੇ ਹੋਕੇ ਮਾ ਬੇ ਮਾ ਬੇ ਨੋ ਚੂ ਚੂ ਮੇ ਤੂ ਵੇ ਦੇ ਅਸੇ ਮਿਓ ਰੀ ਆ ਮੈਂ ਸ਼ੀ ਰੋ ਕੌਨ ਤਵਾ ਬੀ ဒီမှာကျိုးရအစင်လေးနော်9800ပို့စုပတ်ဆက်တန်ဒီမှာနှစ်ပတ်တင်နဲ့ပြောပြွားမယ်နော်မဟုတ်တခါစားဟိုတခါစားတော့မရှိဘူး9800ဒီဟာလေးလက်ဆောင်ပေးလို့လည်းကောင်းတယ်လေဟုတ်တယ်ဒါလေးက9800အရင်လာလေးဒီမှာကြည့်လိုက်ဒီလိုမျိုးလေးခြိသားလေးတွေကိုယ်ဒီမှာကြည့်လိုက်ခြိသားလေးလာနော်ဒီဟာလေးနှစ်ပတ်နဲ့ပြောပြွားမယ်နော်ဒါလေးကနှစ်ပတ်1နံပါတ်1ဒါလေးကလှောက်လိုက်တော့ဒါလေးကနံပါတ်1 9800ပဲ9800ပဲ9800ပဲလောက်လိုက်တာကျုံဒီဟာလေးလေးဒါလေးကနံပါတ်1နံပါတ်3ဒါလေးနံပါတ်3နံပါတ်3ကြိုက်တယ်တူစားအောင်ဟုတ်တယ်9800ပို့စုပတ်ဆက်တယ်ကွဒါလေးကနံပါတ်လေးအပေါ်ဖြောင်းလေးနေလေအဲ့လိုတွဲလို့တွဲလိုက်လောက်လိုက်တာကျုံဒါလေးကနံပါတ်4ပါရှင့်ဒါလေးကနံပါတ်4ဝမ်းဆက်လားဝမ်းဆက်မဟုတ်ဘူးเนาะတကွင်းနဲ့ပါဝမ်းဆက်တကွင်းနဲ့ရိုးရအစင်ရိုးရအစင်သုံးတယ်တဲ့ခါရမောကပြေးပြလိုက်ပဲနှစ်ကြိုက်ကွင်းမောနှစ်ကြိုက်ကွင်းနှစ်ကြိုက်ပေးမမခါရမုံတော့ကရိုးရအစင်တက်မြင့်သုံးထည့်ပေးလိုက်လေနော်တက်မြင့်သုံးထည့်ပေးလိုက်မယ်နားတဲ့ဟာလေဒါမှမဟုတ်တက်မြင့်သုံးထည့်ပေးမလုံးနဲ့ဒီမှာအနက်အနက်တွေဖြစ်နေတော့အယောင်မတူတာလေးသုံးခုလာတယ်အဲ့ဒါခါရမုံရဲ့စောင်းသခင်ခါရအမုံရဲ့စောင်းသခင်ရဲ့သုံးခွင်းစင်ပြာလေးထည့်ပေးလိုက်မယ်နော်ခါရအမုံကိုထည့်ပေးမှဟာပြမယ်နော်ခါရအမုံကိုဒီလိုထည့်ပေးမယ်ခါရအမုံအတွက်ခါရအမုံအတွက်သုံးခွင်းကိုပြပေးမယ်နော်ခါရအမုံအတွက်သုံးခွင်းပြပေးမယ်ရှင်ပြီးရင်စောင်းသခင်အတွက်သုံးခွင်းပြပေးမယ်နော်အမောင်းတက်ကတကွင်းမလေးတကွင်းမ9800မဟုတ်တခါစားစားတော့မရှိဘူးတကယ်ပြောတာအမောင်းကဒီမှာဒီအမဲလေးဒီအမဲလေးရဲ့တင့်ဒီမှာနော်နှောက်လိုက်တာရန်ကုန်အေးရောင်းွေချေရပါတယ်ရပါတယ်ရှင်ဒါလေးကနှစ်နှောက်လိုက်တာနော်နှစ်ဒီမှာဒါထာဝရအမောင်းအတွက်ပါ3ထာဝရအမောင်းအတွက်နော်ဒါလေးကထာဝရဒီဟာလေးတော်တော်နိုင်3ဒါလေးကထာဝရအမောင်းအတွက်ပေးလိုက်ပြီနော်ဂျီမမြရင်ယူပေးနော်အဲ့လိုမျိုးလေတုံးတယ်လို့မဲ့တန်တရာလှလေးပဲထည့်ပေးလိုက်မယ်ပြီးလို့ရှင်မမဟွာစောင်းတစင်နော်စောင်းတစင်စောင်းတခင်စောင်းတခင်အတွက်ကဒီမှာရန်ကုန်မန္တလေးအရောင်းငွေချေရပါတယ်နော်စောင်းတခင်အတွက်အများကြီးမရှိဘူးအများကြီးပဲတင့်နဲ့နှစ်နှစ်ထည့်ယူမယ်တဲ့ဒေါ်လာလောက်ငွေကတင့်တာမရှိတော့ဟိုဟာတတီနှစ်ရှိမယ်နော်ဒီမှာနှစ်ရဲ့ခရမ်းလေးရထည့်ပေးလိုက်မယ်ဒါလေးရထည့်ပေးလိုက်မယ်ဒီလိုလေးကြိုက်လားဒီလိုလေးတင့်နဲ့နှစ်ကိုဒါလေးလာရဲ့ပြန်စောင်းတခင်အတွက်3ခုမရလိုက်ပါဆိုဒါကတော့ဒေါ်ဒေါ်လလဝေဒေါ်လလဝေဒါလေးထည့်ပေးလိုက်ပါဒေါ်လလဝေဒေါ်လလဝေဒါလေးထည့်ပေးလိုက်ပါဒီနှစ်ခုထည့်ပေးလိုက်မယ်နော်ထည့်ပေးလိုက်မယ်အေးလေးက3နဲ့ယူမယ်ခဏစောင်းတခင်အတွက်ကိုအရင်3နဲ့ဒေါ်လလဝေအဲ့လိုအယောင်မယူဆိုမျိုးဆို3နဲ့ဆိုရင်အဲ့လိုထည့်ပေးလိုက်လို့ရတယ်ချိန်သားပါရှင့်စောင်းတခင်အတွက်နော်နော်စောင်းတခင်အတွက်ဒါစောင်းတခင်အတွက်ချစ်ချင်လေးရောဟဲ့ကျွန်တော်လက်လေးနဲ့ဒါလေးကိုထည့်ပေးလိုက်မယ်အဲစောင်းတခင်ဒီဟာလေးထည့်ဒါအတူတူပဲနော်9800ဒီမှာစောင်းသခင်9800ချဲ့ရမှန်ပြောလို့ရှိရင်ကွာနောက်ဆုံးကွာတငယ်ချင်းချင်းချင်းပဲဖြစ်ဖြစ်လက်ဆောင်ပြန်ပေးရင်တော့မှပဲတော်တော်ကောင်းတယ်ဘယ်လိုပြောမလဲအယောင်လေးပါရွေးမနေပဲနဲ့ကွာဖဏကွင်းယူမယ်ဖဏကွင်းယူမယ်သာပြောလိုက်မင်းတို့က90တဲ့အော်အဲ့လိုမျိုးမရှိဘူးအဲ့လိုမျိုးမရဘူးသူအစင်ဆုံးလာတာအစင်ဆုံးလာတာနော်အစင်ဆုံးလာတာဒေါ်နင်းနင်းတွေနော်ညှစ်လို့ချင်းနေအဲ့ဆိုဒီမှာစောင်းသခင်ကိုဒ
di apa le ye, ni le ye, pilih sih cuma anak le ye. Anak sih le. Anak le ye. Asin song song. Asin song ada ya meno. Asin song ada ya me. Anak le ye, sangat sih mau tebi lagi no. Oh, ini ini ya, tunggu ya, yume le, yoya le tebi bade, cemil le. Ini ini dua tebi bade la. Ah, tebi ada. No. Ini ini dua ga, yoya yoya tunggu le. Yoya tunggu le. Yoya tunggu le no. ก็ร้องอ่ะแม่น้องช่วยอะไรอีกไหมเนาะช่วยอะไรที่มาอีเลอีเลยได้ช่วยอะไรเนาะจะมาไงเราเนี่ยเชียร์ปิ้วเลยมั้งฮู้ฉันกูเย็นแม่นั่นเลยยังกูเชียร์ยาบาร์เลยจะเนี่ยมีอะไรหรอกาเกะกะเต็มไปบาร์เลยเด็ดยังมาเลยอ่ะจะมาต้องเนาะต้องจุดต้องอ่ะอีเลอีเลยด้วยบ้างต้องเส้นเปลี่ยนรับเยอะไปบ้างอีเลอีเลยเส้นเปลี่ยนรับเยอะไปเนาะอ่ะแม่เย่แป้งเย่อันนี้เย่ดีดีดีอะไรล่ะเลยอะไรล่ะเลยทำไมทำไมล่ะทำไมล่ะ ตัวอะไรล่ะพี่ดารุมาฮัลโหลมาลีปาร์เลยซิงกูอ่ะกูพี่อะไรเลยอยู่ไหมเนี่ยกูพี่อะไรไม่ได้อยู่ตอนนี้เสียดูเรียมยาทำไมเลยอยู่ไหมเนี่ยดูเรียมยาเดี๋ยวมาดูเรียมยาเลยไม่ได้มาตีหรอกกูเอ๊ะพี่อะไรไม่เนาะกูว่าเลยอีเลอีเลอยู่ไปอะไรเดี๋ยวฉันจีบเนาะอีเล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 อีเ
อ๋ออีเลอีเลเมื่อตุลักกาอยู่แม่เด้ดีอ่ะเลยซาวด์ตะคินเป็นทับไปตาได้ไข่แฟชั่นแซ่บเอาเลยลาแกไปเนาะไอ้นี่อ่ะชอบปุ๊บไปล่ะแต่เซ่ลิ้นซื้อลาแกไปจอนนี่นี่ช่วยอ่ะย้วยอ่ะลิ้นงาได้แท้ไปเนาะเด้อพ่อป่ะจอนนี่นี่เวียเฉิ่มไม่แจ๋จอนนี่นี่เวียมาช่วยไปปุ๊บไว้ล่ะไม่ย้วยอ่ะเด้เนาะจอนละละเวียเนาะจอนละละเวียเนาะจอนนี่นี่เวียย้วยอ่ะลิ้นงาได้เด้ เช่าเปล่าเลยล่ะแกเป็นเมื่อตัวเดียวนี่เปล่ากาลาลีแท้ไปไล่ไหมเช่าเปล่าเลยล่ะแกเป็นเนาะสองตัวสี่ยาบีเนาะเคนนี่วิญญาณเราบอกแท้อยู่เลยยาเลยนั่นแท้อยู่เลยยาเลยอีเลอีเลียพนันแท้ต้องแท้ละล่ะแน่กลัวเนาะโดนละล่าวิเนาะอันนั้นเนี่ยจัดตัวโยธาเลยอันนั้นเนี่ยจัดตัวโยธาเลยอันนั้นเนี่ยจัดตัวโยธาเลยอ๋อมันนั่นเนี่ยดีอะไรทางนี้ไม่ใช่เช่นดีอะไรดีอะไรเล่นอะไร ตาเราเลยมีโอซี่อกงหล่าเลยยังหัวยังยื้อเฉยไม่รู้ส่วนเมื่อตัวอ่ะเส้นเปียนนั่นแท้ส่วนนักเว้นส่วนนักเว้นแท้ไปไล่แม่ต้องเว้นส่วนต้องเว้นแท้ไปไล่แม่ป่ะเนาะบาลุเลยสรอกย้อนนี่มาซุโลเลยล่าเราอกงหล่าเลยนั่นแท้เลยอยู่ยาแท้เลยอยู่ยาเนาะอ๋อเลยดูดูเค้าพยายามมาเลยตะมีหัวเลยก็เลยจ้อจ้อละละเว้ยเฉิ่มบ่ห่มเนาะเฉิ่มบ่อยู่ยาเส้นอยู่ยาเส้นตาเย่ตาเย่ปั้นลิ่เย่แท้ไปไล่ปั้นลิ่เย่นั
ကျွန်မအစင်နှစ်ထဲထည့်ပေးလိုက်ပြီနော်အဲဂျိုးရရတွေကမြတ်သူပခုံးဘွားအထည့်လေးရှိသေးလားတဲ့ကျွန်မဒီပခုံးဘွားအထည့်လေးရှိသေးလားမရှိတော့ဘူးရှမ်းယူရလေးရှိရင်နှစ်ထည့်ယူမယ်နော်တဲ့ရှင်းရှမ်းယူရလေးရှိသေးလားမရှိတော့ဘူးရှမ်းယူရလေးကဟိုဟိုဟာလေးရအောင်အဲရောင်ဟာကချင်လေးအောင်ကချင်လေးတသိန်းဟဲ့လားအင်းအင်းအင်းအီလေးလေးတုံးနေရလေးအီလေးအီလေးတုံးနေရလေးဒါပေမဲ့အီလေးကအယောင်လေးရှောင်းနေရ
一粒一粒对。都拉拉尾呢。啊，一粒一粒。一粒一粒啊，没压力，没压力，没压力啊，养鱼了的。像我拄啊，那得办的，一路工作下来，先生就把我哩，起码马家边边咯，真的东西个家边，听下对面说咯。哦，叔叔，来旁边坐一下。哦，家边边，家边边咯，家边边，有啥心里在的，得米的，多拉拉维，多拉拉维，多拉拉维，太皮了，皮些。喏。เนาะเนเนเนี่ยคณะเลขาปุ๋มเนาะโอเคဥစ္စာလေးပင်ထပေးထားတဲ့ခိုင်ဖက်ရှင်ကိုသွားပြီเนาะဂျာလေးကညီမလေးနဲ့ပတ်တဲ့ဂျာလေးကလေးကအီလေးအီလေးတော့ကဖယ်ပြီလားမဖယ်ရသေးဘူးမဖယ်ရသေးဘူးအမကင်ထားတာတစ်ခုရမယ်ဒါရမယ်ဒီရရမယ်တကယ်ဒီမှာဂျာလေးဘုရားပါလဲအဲ့ဒါလေးဖြစ်နေလို့ဟုတ်ဟဲ့လားအဲ့ဒါဖြစ်တော့အဲ့ဒါနဲ့တူရတာဒီမှာရှိရလေဟောအင်းအဲ့ဒါဆိုဒီဒီတရားဖယ်လားတရားဖယ်ရဂျာလေးဟုတ်မှာဟုတ်မှာอีเลอีเลด่าเลไปไล่มั้ยเนาะบ่าวเลยสอดิคุณน่ะหาเลยไอ้ห่าผิดเนาะดีอ่ะเลอิสิไปล่ะติ๊นๆๆเนี่ยပြောไปไล่มั้ยกวยด่าเลก็นัมเบอร์1เนาะจิมาด่านัมเบอร์2ด่านัมเบอร์1โอ้ยด่าเลก็นัมเบอร์2ชิด่าเลก็นัมเบอร์มาเราไม่ชื่อหรอโป๊ซุปะสะตันเนี่ยติล่ะด่าเลก็เปียวไม่ถองยะด่าโอ้ชินละกะชินละมามาด่าเลอ่ะเลด่าเลก็นัมเบอร์3ด่าเลก็นัมเบอร์3ชินชินยะเลมาด่าเลก็นัมเบอร์4มากันละก็เนาะဒါလေးကနံပါတ်5ပါရှင်ဒါလေးကနံပါတ်5ဒါလေးကနံပါတ်5ကျွန်မဒါလေးကနံပါတ်6နှောက်လိုက်တာမီလို့ဆုံးတာပဲနံပါတ်6ဒါလေးကနံပါတ်9ကျွန်မချင်းဟွာဟွာအစင်လေးနော်
นับบ้าคงตาลีกันนับไปเชื่อนับไปเชื่อถ้าไปเชื่อเราไม่เนาะเชื่อเทไปจานเราไม่เนาะแม่ไปเนาะอ่ะพ่อมาลีว่าไปเลยอุ้ยส่งแต่ไม่เห็นอันนี้หาจะไปว่าอุ้ยยังต้องจีไม่เทไปเนาะแต่ถอดแล้วเราวีถอดแล้วเวทเทไว้ละอันเดียวนั่นคืออย่างเราเราอย่างหัวลีไปอย่างเชื่อไม่ละไปอย่างยิ่งนานนี้เนี่ยเชื่อไม่ละอ่ะสุขนะเอ๊ะหัวลีอันนี้เราเลยต้องเทว่าไปเลยอย่างชาวเนี่ยเราเลยยังยังเปลี่ยนเนาะยังตัดดามแทบไม่อยู่อาศัยจีมาจ่าลีเนาะจอร์ลาวีจ่าลีจ่าลีโดนลาเลยจ่าลีเนี่ยแป้งลีแทบไปได้ไหมเนาะแป้งลีแทบอยู่ที่อันนั้นแป้งแทบไปได้ไหมเนาะอันนั้นนั่นคืออันนั้นจุลนิโรธเพื่อตอนไหมหัวลีนู่นเนาะนู่นเลยนู่นเลยจ่าลีแทบไปได้ไหมเนาะตัวเชื่อไม่ใจผู้เล่นเปล่าทีเดียวแล้วเลยงานเราเนี่ยมาเชียร์งานเราเนี่ยเชียร์เว้ยอาศัยจุลเทบไปได้ไหมเลี้ยงเลี้ยงอย่างนี้อย่างนี้เลยสู้นี่ละที่ละสู้นี่ละพวกอะไรอย่างนี้อ่ะเส้นมันเปียกจริงๆที่ละเขาบอกอย่างมันเท่าเดาสู้ลุ้นจริงๆเดาเอ้ยดีอะไรเหรอเอ้ยดีอะไรที่มันดีอะไรดีดีอะไรเนาะดีอะไรเย่ดีดีอะไรเย่แทบไปเลยไหมเนาะที่นั่งกูแทบไปเลยไหมเนาะนั่นตัวดีอะไรนั่งกูแทบไปเลยไหมเนาะดีดีงานเราเนี่ยมาเชียร์เชนงานเราเนี่ยเชียร์ว่ะเชียร์อยู่ไหมเนี่ยงานเนี่ยอยู่อย่างแต่เทอยู่ไหมเนี่ยโชคดีเนาะเอ้ยเอ้ยมันเท่
သမီးပြည့်ရောက်ပြီအစိမ်းမထက်နဲ့ဆိုရင်ဒီစိမ်းပြအစိမ်းမဟုတ်ဘူးဒီကပြအဲ့ဆိုရင်လေဒီဒီရောင်မဲရှိမယ်ဒီဟာလေးဒီဟာလေးကျဲဥစိမ်းရောင်လေးကျဲဥစိမ်းရောင်လေးနော်သမီးအဲ့လေးထည့်ပေးလိုက်မယ်နော်ဒီတော့အစိမ်းပြလားပြောပေးပါဦးနော်အဲ့ဆိုရင်ဒီမှာပြန်ပြောပေးမယ်ဒါနံပါတ်1နံပါတ်1နံပါတ်2ဒါလေးကနံပါတ်1ဖြူဖြူကိုင်မြတ်သူရအားလေးကနံပါတ်3ကျေးဇူးပါရှင်ဒါလေးကနံပါတ်4ပါရှင်ဒါလေးကနံပါတ်4လှောက်လိုက်တဲ့နံပါတ်4လေးအကုန်လုံး9800ကွာဒါလေးကနံပါတ်5နံပါတ်5ဟုတ်နံပါတ်5ဒါလေးကနံပါတ်6ဒါလေးကနံပါတ်6နံပါတ်6ဒါလေးကနံပါတ်9နံပါတ်9ဒါလေးကနံပါတ်9ဟုတ်နံပါတ်9ဟန်နွေချိုနံပါတ်2ယူမယ်ဒါလေးကနံပါတ်8နံပါတ်8စနစ်ယူမယ်နော်စနစ်မရှိဘူးလေတင်းတင်းနဲ့နဲ့ယူမယ်တင်းမရှိတော့ဟန်နွေချိုကနံပါတ်1ယူသွားပြီဒါဟန်နွေချိုဟန်နွေချိုကတင်းယူသွားပြီတော့ဖြိုးတန်ကနံပါတ်2ကခင်နှင်းချိုနံပါတ်2ခင်နှင်းချိုရမယ်ဖြိုးတန်ကဖြိုးတန်က45ရမယ်45ဖြိုးတန်ကဖြိုးတန်က45ဒါဖြိုးတန်ကရဖြိုးတန်လားမဟုတ်ဘူးနော်မှားကုန်ပြီနံပါတ်ဟန်နွေချိုကနံပါတ်1ကအစက်ဟုတ်တယ်နံပါတ်1နံပါတ်2ကနံပါတ်2ကဟိုပါလေခင်းနှင်းချိုခင်းနှင်းချိုနံပါတ်4နဲ့5ပါနံပါတ်4နဲ့5ဖြိုးတန်တာတိတိရဲ့အခုပါလေအများဆုံးလက်ကားဆိတ်နဲ့ပုံပဲတန်ဆင်းရောင်းပေးလိုက်တာတင်းနှစ်အစိမ်းနှစ်ထည့်ယူမယ်တင်းနှစ်တစ်ထည့်ပေးရမယ်တစ်ထည့်ပေးရလိုက်တယ်ခင်းနှင်းချိုကလေတင်းမရလိုက်ဘူးနှစ်ပေးရလိုက်တယ်ဒီကလေးဒီ5 5ကြတော့5ဖြိုးတန်တာ3ရယ်3ရယ်ဟာကြမလဲ3 6 8 3 6 8 3 6 8ပြန်ပြလိုက်ဒါလေးက3ဒါလေးကနံပါတ်3ဟောရအနီလေး3ကျွန်မဒါလေးက6 3ကျိုးတန်တာ45ရလိုက်တယ်45ရလိုက်ပါတယ်3 6 9 9ကျွန်မ8 9 6 9 8 3 6 9 8 3 6 9 8ရအောင်မယ်နော်3 6 9 8 9 8 5 6 9 8ရတော့5 6 9 8ရတော့5 6 9 8ရတော့အရန်တန်တယ်နော်5 6 9 8ရတော့အေးမအေးစစ်စစ်ပေါ့ပါဝင်အောင်တန်တယ်ဘုဒ္ဓခါးဆိုင်အောင်မှာပဲ5000တသောင်းဖြစ်နေတာ5000တသောင်းမကောက်အောင်တော့မှာဟုတ်တယ်ဟုတ်ပြီခေါ်ဆိုင်ဟဲ့လေအဲအကြောင်းမလို့နော်တကယ်တမ်းနေ900ကအာ3608ကျောင်းမယ်ရှင်3608ကျောင်းမယ်နော်3608ကျောင်းမယ်ရှင်3608မှာချုပ်ပြီးသားလေး5ကဖြိုးတန်တာ45ကဖြိုးတန်တာဒီမှာလေးလေးရဲ့5ရဲ့ဖြိုးတန်တာမမှတ်သေးဘူးမလားဝမ်းဆက်ဝမ်းဆက်ဒါဝမ်းဆက်လားမဟုတ်တကွင်းနော်ဒါတကွင်းနော်9800ပဲလေရေလုံးရေခင်းနှင်းချိုဟာ10ပါယူမယ်နော်ခင်းနှင်းချို10ဆိုရင်ဒါ3 3 8နောက်ဆုံး9800နောက်ဆုံးပန်းအောင်လေရောထော်လာလာဝီတမိချီရတမိချီရအချောလဲဆိုတော့တီတီဟိုဟာရှမ်းမြန်ဆိုတော့ချီရအချောပဲအချီရအကျမ်းမဟုတ်ဘူးနော်ဒီမှာချီရအချောပဲပြတိပေါက်ပါတယ်ပြတိကြောက်ပါဘူးပြတိကြောက်ပါဘူးမချုပ်ပြီးသားအဲ့1ဆိုတော့လက်ဖောင်းလေးနဲ့ဆိုတာလေလက်ဖောင်းလေးနဲ့ဆိုတာလက်ဖောင်းလေးနဲ့လက်ဖောင်းလေးနဲ့ဒေါ်နင်းနှွေကပို့ထားပြီးပြီနော်တဲ့ချက်ပေါက်ကိုတစ်ချက်လေးကြည့်ပေးပါဦးနော်
โอ้อะไรอยู่ปีว่าแล้วใช่มั้ยตรุเปนทับไปได้ไข่แฟชั่นนี่ลาแกไปเนาะโหแกลุมะลาผิดปุ๊ส่วนมั้ยตรุอ่ะลาได้ตัวไปไล่ฉันโหลเลยไม่ย่ามาซุโหลโอเคยอกไปเนาะพี่ฮันนี่ชูอ่ะเลิกสาโพทาพี่ๆเนาะโอเคปยาลิละไล่ตาแกอ่ะล่ะก็တဲ့သူရေးတယ်ဘလို့နေနေချစ်ရလေးနော်တယ်ဖျားပေးတဲ့စုပဲသုံးဆမ်းမှုစပင်းကအရင်ရှည်နေရှည်တာပူလာပူတယ်စပင်းကအရင်ရှည်နေလို့ဒီမှာဒီလိုလက်ဖောင်းလေးညီမလေးလက်ဖောင်းလေးနော်ဒီမှာလက်ဖောင်းလေးချစ်ရလေးကိုယ့်ရဲ့ဒီလိုလက်ဖောင်းလေးနော်ဒါလေးကလည်းလေအော်ညီမလေးမြတ်သူနားမှာတဲ့မျက်နှာလင်းခရင်ရောက်လာပြီးတဲ့မတုံးရသေးဘူးတဲ့ဟဲ့လားမျက်နှာလင်းခရင်လို့ပြောရတယ်မနော်ခရင်ခရင်ဟုတ်သုံးကြည့်ဟိုရွှေရောင်လေးအေးမွန်လာတော်တော်ကောင်းတယ်သူတော်သုံးတယ်68တကယ်အရင်နဲ့ရောင်းတာနော်ဒီမှာဒီဟာလေးဂျာကောက်50ချုပ်ပြီးသားလေးပါဘာလဲပင်မန်းတော့လေ तू အခုကမြင်သူတို့ကစေကန်းသွားတယ်စေကန်းကနေပြီးတော့ပြန်လာညီမလေးစီမှာဝင်ဝဲတာဝင်ဝဲရနေပြီးတော့မှတခါလေးရောင်းပေးဖြစ်တာအဲ့ဒါကြောင့်မလို့အခုကနားနေတယ် तू နော်ဒီဟာလေး100လေးပဲဒါက cotton လေးနော် 100 ပတ်ထမိန်နဲ့6000နဲ့မှရှိရပဲနော်6800 100ပါ 100 6800 ပါအယောင်လေးတွေပြပေးမယ်နော်1နှစ်3ဖြူဖြူခိုင်က6800ယူမယ်တဲ့အဲ့တော့1နှစ်နဲ့ပြောပေးလိုက်လေ1နှစ်နဲ့ပြောမယ်ခုနတန်းခုနပြပေးတာဒီအပြလေးပေါ့ဒီဟိုလေးဒီအပြလေးကကျတော့1နော်1ဒါလေးကကျတော့ခဲပြလေးခဲပြလေးပြလေးဒါလေးကခဲပြလေးဒီလိုမျိုးလေးနော်ဒါလေးက1ပန်းမြန်မာလာဂရုံးနဲ့လေလာနေချင်းနံပါတ်1ဒါလေးကနံပါတ်1ချက်သွားဟုတ်တယ်ချစ်တယ်ဒါလေးကနံပါတ်2ရှင်ဒါလေးကနံပါတ်2ဖြူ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 ခိုင်းရ size ကြီးလား size က free size တယ်ကက free size တင်ညီမ free size နည်းနည်းလေးတီးပေါ့နော်ထိုင်စား6800အစင်စားလူငယ်ဆန္ဒ300ယူမယ်လူငယ်ဆန္ဒဆိုဒါလေးယူဒါလေးယူ6800နှစ်ယူမယ်တဲ့ဟန်ရွေဦးကနှစ်ကဒီဟာအဲ့ဆိုဟန်ရွေဦးကိုပေးလိုက်မယ်နော်2မင်းဖြီးပြီအကုန်ဖြီးပြီအကုန်ဖြီးကျောင်းညီမလေးမောင်ပါလေတတဟန်ရွေဦးဟန်ရွေဦးနဲ့ထည့်လိုက်နော်ပြီးဟန်ရွေချိုအော်ဟန်ရွေချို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 ပြီးတော့လို့ရှိရင်ခိုင်စာကကြတော့3စုံအယောင်ဆန်းအစင်ဆန်းလူငယ်ဆန်းက3စုံအဲလူငယ်ဆန်းနဲ့လူငယ်ဆန်းနဲ့နော်3စုံရေ36ရတာပေါ့ဒါနံပါတ်3နော်ဒါနံပါတ်3နံပါတ်3ဒါကခေါင်းစည်းကျိုးတွေပါတယ်เนาะခေါင်းစည်းအကုန်လုံးကခေါင်းစည်းကျိုးလေးတွေပါတယ်တိတ်လားဖြန့်ပြနေရေနော်ညီမလေးအမကိုလည်းသူခေါင်းစည်းကျိုးတွေလက်ဆောင်ပေးထားတယ်အင်းကြီးကိုပွဲတာဒါလေးကနံပါတ်4ဒါလေးကနံပါတ်4ဒါကနံပါတ်4ဒါလေးကနံပါတ်4ဟိုကလေခိုင်းစားဒါလေးကနံပါတ်4ခိုင်းစားတက်တယ်လူငယ်ဆန္ဒ3စုံလေးယူနေတယ်เนาะဒါလေးကနံပါတ်4ခိုင်းစားအယောင်မရွေးဘူးဆိုရင်မားတို့လူငယ်ဆန္ဒ3စုံလေးထည့်ပေးလိုက်မယ်လေခိုင်းစားမားတက်ချက်ပြောပေးနော်ဆောက်နေရတာလေလေတရားခင်ချစ်တဲ့သမီးလေးမျက်သူလေးရေးတယ်ကျေးဇူးပါရှင်ဒီဒီဒီမှာချိုးရတယ်ဒီလိုမျိုးလေးလူငယ်ဆန်နဲ့ဒီဟာလေးအဲ့ဒါခိုင်စားအတွက်တစုံရပြီနော်နံပါတ်4ယူမယ်ဖြူဖြူခိုင်ကဖြူဖြူခိုင်ကစောစောနံပါတ်1ကိုယူထားလားရောနံပါတ်1ယူထားရယ်နော်အဲ့တော့နံပါတ်4ရောနံပါတ်4လည်းယူမယ်သမီးအဲ့ခေါင်းကြောနံပါတ်4တိတ်ရယ်4ရယ်ဖြူဖြူခိုင်တိတ်ရယ်4ရယ်ဖြူဖြူခိုင်နော်ခိုင်စားအတွက်သုံးစုံတစ်ချက်လေးယူပေးလိုက်ပါဒီဟာလေးယူပေးလိုက်မယ်တက်တက်ထုံးက4ယူ4ရမရတော့ဘူး4ယူသွားပြီရှင်ဒါလေးခိုင်စားအတွက်တော့ဒီမှာတစ်ချက်ကြီးက5ယူမယ်တဲ့5မပြသေးဒါ5မပြသေးဒါရွှေးပေးတာအဲ့မတူတာအဆင်ပြေတော့မတူတာခိုင်စားအတွက်ကဒါလေးတစ်စုံရယ်ဒါလေးရောဟမ်ဝင်းပြပြသူကျေးဇူးပါဒီဟာလေးလာရယ်ဒီအလေးလေးလူငယ်ဆန်နေအဲ့ဆိုခိုင်စားအတွက်က1နှစ်ဟောပြီးတော့အဖြူလေးရောအဖြူလေးချုပ်ပြီးသားလေးဒါလေးတွေကလေ6800တဲ့ကိုစုပက်ဆက်တန်တဲ့အဲ့လို6800မရွေးတဲ့သူဆိုရင်အစီအပြေရလေးလာလေးထည့်ပေးလိုက်မယ်မအဖြူလေးခိုင်စားအတွက်နော်ခိုင်စားရေး3ခုရွေးပေးလိုက်ပြီနော်ခိုင်စားရောခိုင်စားရောခိုင်စားဟိုခေါင်းကြီးဖြူဖြူခိုင်4နဲ့တက်ကမက်ဆန်ဂျာမှာသွားကြည့်လိုက်နော်အကယ်လို့တည်တည်ချာချာကြည့်ချင်တယ်ဆိုရင်မက်ဆန်ဂျာမှာသွားကြည့်လိုက်နော်ဒါခိုင်စားခိုင်စား3ခုပေါင်တရားရတာဗောပူစုပက်စက်ရတာရတီဝေးရမယ်ကောပေါင်တရားဆိုတီဝေးရမယ်ဒီမှာအဲ့ဆိုရင်နံပါတ်ဟွာပြပေးမယ်နံပါတ်5ဘာဖြစ်ရုပ်လေးတဲ့မင်းတို့ချစ်ဖို့ကောင်းနေရောလေကျေးဇူးပါဒီတော့ဒီမှာ comment တွေဖတ်ပေးနေတာဒါလည်းနံပါတ်5ပါခိုင်စားဟုတ်တယ်ခိုင်စားကျေးဇူးများတင်ပါတယ်ဒီမှာနံပါတ်5ဟမ်ရှူဝတီညီမလေးအစင်းလေးပြနေပြီနော်ညီမလေးမကြည့်ဘူးလားမကြည့်ဘူးနော်ဒီမှာဒါလေးကနံပါတ်5ဒါလေးကနံပါတ်5အဖြူလေးမရတော့ရှင်ဖြူလေးပေါသွားပြီနံပါတ်5ဟုတ်လေဒါလေးတွေက free size ဆိုတော့နည်းနည်းလေးပေါ့နော်ကိုလုံးသေးတယ်ဆိုရင်နည်းနည်းလေးတော့တီးဝဲလိုက်နော်ဒါလေးလိုက်တယ်
ดาลีนับแปดงาดาลีนับแปดช่อนับแปดช่อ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 ดาลีนับ
tong ku ya wa yi no ma lo khan sa twa ga number 5 number 5 da number 5 chan ni ga bi henry henry chua number 6 yu me number 6 ga henry chua number 2 la mi yu tha di ya prathama henry chua number 6 hote number 6 thai number 5 kon wa bi shin number 5 kon wa bi number 5 ma shi do bu number 6 ga henry chua thai yu me no 2 ne 6 ne မြက်စုခိုင်းတဲ့ကရုံးနဲ့လည်းလာပြရပဲကျေးဇူးပါအဆောခုနှစ်ပတ်လောက်ရှိပါလား6ခွန်ခွန်ခွန်ပေါ့ဒါလေးကနံပါတ်ခွန်နှစ်စုံထပ်ပေးပါမမရေးခိုင်းစားအဲ့ဆိုရင်5စုံပေါ့စုစုပေါင်း5စုံပေါ့နံပါတ်ခွန်5စုံဆိုရင်ဒီမှာသူဒီရောင်လေးထည့်ပေးနေတာခဏရောင်လေးပါသေးတယ်နော်ဒီရောင်လေးရယ်မခိုင်းစားတော့ခိုင်းစားရေးဒီရောင်လေးတစ်ထည့်ပေးလိုက်မယ်နော်ဒီရောင်လေးဒီရောင်လေးထည့်ပေးလိုက်မယ်နော်ဒီဟာလေးထည့်ပေးလိုက်မယ်တစ်စုံ6800ပဲနော်အဲ့တော့ဒီမှာခိုင်းစားတဲ့ကိုထပ်ထည့်ပေးလိုက်ပြီနော်လက်ဆောင်ပေးလို့တော့လက်ဆောင်ပေးလို့လည်းကောင်းတယ်เนาะဒီဟာလေးလေအဲ့ဆိုရင်ဟိုနောက်ထပ်အွန်ခိုင်းစားလေလူငယ်ဆံပြီးတော့ဒီဇိုင်းကွဲတာလေတဲ့ဒီဇိုင်းကွဲဒီဇိုင်းကွဲတယ်ဒီဇိုင်းတော့ကွဲတယ်တမတအဲ့ဒီဟာဒီဇိုင်းတစ်ခုပြန်ပေးဟိုအပြလေးပြန်ပေးကောင်းထက်ကောင်းထက်5စုံ5စုံအဲ့ဆိုရင်ဒီမှာလေးကိုလေဒီဇိုင်းကွဲတာဆိုရင်တော့ဒါလေးထည့်ပေးလိုက်မယ်မဒီဇိုင်းကွဲတာလေးဆိုတော့ဒီပါတိတ်လေးတစ်ခုနဲ့ရောယူမလားခရမ်းလေးပြန်ပေးဒီပါတိတ်လေးတစ်ခုနဲ့ရောယူမလားဒီမှာဈေးခွာ9ခက်ရလိုက်တယ်ဈေးခွာရလိုက်တယ်ဒါလေးဒီမှာเนาะလူငယ်ဆန်နေဒီဟာလေးနဲ့ရောထည့်ပေးလိုက်မယ်เนาะဒီဟာလေးနဲ့ရောထည့်ပေးလိုက်မယ်เนาะပါတိတ်လေးနဲ့လေဒီပါတိတ်လောက်ပါတိတ်နဲ့စန္ဒာလေးကဟောမျိုးအယောင်မရင့်တာလေးနဲ့တစုံရေးပြပါစောင်းမရင့်တာဟောဒီအဲ့ဆိုဒီဟာလေးမရင့်ဘူးရွှေဝတီအတွက်ရွှေဝတီဒီဟာလေးရောရွှေဝတီအတွက်ကိုဒါလေးရွှေပေးမယ်ရွှေဝတီဒါလေးအဆင်ပြေလားမပြောပေးเนาะကချင်နေပြောင်းမလားကချင်နေဆုံးတော့ပြရတယ်မမတို့ကမကြည့်ချက်ပေါက်ကိုပဲလာခဲ့လိုက်ချက်ပေါက်ကိုလာခဲ့လိုက်ပုံလေးအသေးစားရက်ပြီးပြပေးမယ်နော်အဲ့တော့ဒီဟာလေးလေရွှေဝတီဒါလေးယူမလားကိုကြီးပါတယ်ကိုကြီးကနားနေပြီဘာလို့လဲဆိုတော့မဒီဟာလေးဈေးလာဝဲနဲ့ဈေးရောက်ပေးနေတာအကဲဟာသမီးရေးတယ်လူငယ်လေးဝတ်မှာမို့တစုံလောက်ယူပေးပါလားဟုတ်တော့ဒီမှာဒါလေးဟုတ်ဟုတ်ဒီမယန်းလေးလာတယ်မယန်းလေးလာတယ်ဘလောက်လဲတဲ့ဒါလေးကချီတော့အသားပါနော်တစုံ6800အဖြူလေးမရှိတော့ဘူးရှင်အဖြူလေးမရှိတော့ဘူးနော်ပြည်တယ်တဲ့ရွှေဝတီကဒါပြည်ရွှေဝတီအတွက်ရွှေဝတီအတွက်အားလေးပါတီးပြပါအောင်လေပြမယ်နော်အာဗာလဲဒေါ်လလောက်ဝေးဒေါ်လလောက်ဝေးဂျာလေးပဲကိုဆိုင်ရေးတယ်ကိုဆိုင်မရှိအောင်ခေါ်ထူပေးလဲပါအောင်ပါရေးဂျာတယ်ဂျာတယ်ဟုတ်မှာအတန်ပဲဂျာတယ်ဒီမှာရုပ်မမြင်တန်ဂျာဒါလေးကကြတော့ဒေါ်လလောက်ဝေးဒီဟာလေးရောပါလေချစ်စရာလေးဒီဟာလေးလဲချစ်စရာလေးပါတိတ်တခွင်းချင်းပြပေးမယ်နော်ညီမလေးအကောင်အားပြပေးမယ်ရှင်ဒါလေးနော်ဒီဒေါ်လာလောက်ဝေးဒီဟာလေးယူမလားယင်ဒါလေးထည့်ပေးမယ်ဒါလေးကဘွားလေးဈင်ခူအောင်ငါးကရလိုက်တယ်ဈင်ခူအောင်နံပါတ်5ရလိုက်တယ်နော်နံပါတ်5ဈင်ခူအောင်ရလိုက်တာနော်တတိနံပါတ်5ဈင်ခူအောင်ရလိုက်တယ်နော်ရလိုက်တယ်ဆယ်စုံရလားတဲ့ပေါင်တရ30ရတာပေါ့တတိပေါင်တရ30ရတယ်လူတိုင်းရကဆယ်စုံရမလားဆယ်စုံမရှိတော့ဘူးတဲ့ရှိသေးလားဆယ်စုံမရှိတော့ဘူးဆယ်စုံတော့မရှိတော့ဘူးဆယ်စုံတော့မရှိတော့ဘူးမေသူတို့ကတော့မရေတိုက်ပါဘူးနဲ့ရတယ်ဘာမှမဖြစ်ဘူးဘာမှမဖြစ်ဘူးအေးစိအတိစိဟောလေဆယ်စုံကလေတခြားလို့ထောက်ပါလေပါတိတ်ခွင်းလေးယူပါခုနလိုတိုင်းအောင်ရသေးလားလေလဲလဲကကုံမီညီမလေးကုံမီအပြင်မှာရန်တွေ့ကျင်တယ်မန္တလေးရောက်လာတွေ့ပါမယ်တဲ့မြင်သူတို့ပြောမယ်နော်ဘယ်ဟိုသွားမယ်ဘာမယ်ဆိုလို့ပြောမယ်ပြင်မယ်နော်ပါတိတ်တခွင်းလေးပြပေးနော်ဟုတ်ပြရတယ်ပါတိတ်တခွင်းဒီမှာလေဟိုလိုမျိုးအဲဘယ်လိုတထည့်ချင်းစီလဲယူလို့ရတယ်ဒါပေမဲ့အဲ့တထည့်ချင်းစီဟိုမှာကွာလက်ကားပေါ့နော်အဲ့ဒါလက်ကားလို့ပြောရလားနော်လက်ကားဆေးလိုမျိုးနဲ့ရတာအခုကဟိုမှာလာမလို့လားလာခဲ့လားအပြင်မှာလာဝဲခြင်းလဲရတယ်ကိုစိတ်ကြိုက်မှာကြည့်ပြီးတော့သာဝဲွားထည့်ချင်းတထည့်လက်လီကိုလက်ကားစင်းနဲ့ပေးတာအဲ့လေဟုတ်တယ်လက်လီကိုလက်ကားစင်းနဲ့ပေးတာအမှန်တော့တထည့်ချင်းမလားခိုင်သာပါတိတ်ယူမယ်တဲ့ထည့်ပေးလိုက်တယ်ဆွဆွပါတိတ်ဟောလူတိုင်းကပြောင်းအောင်ဆိုလေဒီဒရမိုဟာလေးယူပြောင်းအောင်ဆိုလေဆယ်စုံစီးဆိုဒါတန်းနေရှော့ပေးမယ်ငါးပုံလေးပြန်ပြပြီးတော့ကိုစင်ခူအောင်ခုနကိုစင်ခူအောင်စင်ခူအောင်စင်ခူအောင်သူ့ငါးပြန်ထုတ်အောင်
อ๋อมาเลยอะกูอ๋อญาติมาเลยว่าตัวตัวมาตัวได้ดีล่ะว่าเลยดีมาเจ้าเลยเปลี่ยนไปแล้วทุบเปลี่ยนเปลี่ยนสอเลยจานี่มาซุโลเนาะมะมะโหลเลยอ้านาโหลเลยเนาะมะมะเลยมายัดเนี่ยตลอดจาไปอ้านาโหลเนาะหัวเลยฉะบ่งเลยตบไปเนาะหมาอดมินิชื่อเลยย้ายไปเลยอะแกโหลไม่อยู่เปลี่ยนผู้ส่วนเองแคนเซิลผิดได้หาเลยเปลี่ยนทุบไปอ้านาเลยอ่ะเลยล่ะเลยดีกว่าเดี๋ยวโหลไม่อยู่เลยหูมาอตาอย่างเลยมีเนี่ยดูชื่อไปไล่มั้
ောင်6000နဲ့မှ500ရောက်လာပါရှမ်းမပါတိတ်လို့ခေါ်တယ်အရန်လာတယ်ကြည့်လိုက်အရန်လာတယ်တကယ်လို့စဲစုံယူမယ်ဆိုရင်ဘယ်လောက်နဲ့ပြီးရမှာရှာစဲစုံဆိုဘယ်လောက်နဲ့ပြီးမလဲအယောင်အစင်မရွေးနဲ့အယောင်မရွေးနဲ့အယောင်မရွေးဆက်လက်ကားအယောင်ရွေးလို့မရအယောင်မရွေးနဲ့ဆယ်တဲ့ကိုလေ59နဲ့ပေးလိုက်မယ်နော်အမေအရင်ပြောအောင်မလုပ်နဲ့အရင်ပြောငွေပေါ်အရင်ပြုတ်ပြသွားမယ်ငွေပါယူမယ်ဒါလေးကဝမ်းဆက်မဟုတ်ထမိန်တကွင်းနဲ့ထမိန်တကွင်းနဲ့နော်ဒီကလေးဒါလေးကိုယူမယ်ဆိုရင်လေးတိလာတက်တယ်လေးဟွာနဲ့ပေးလိုက်မယ်ချိလိုက်တာမမမြတ်သူလည်းဟုတ်တယ်ကျေးဇူးတင်ပါတယ်ရှင်လဲလဲကန်ဆယ်ထွက်လာရင်နဲ့ဝမ်းဆက်နှစ်စုံပေးပါတယ်ပေးမယ်နော်ဆက်ဖုန်းနံပါတ်လေးလာပေးပေးထားနော်ထွက်လို့ရှင်ပေးမယ်နှောင်းပေးမယ်နော်ချက်ပေါက်လေးလာခဲ့ပေးထားတာဒါလေးလေးတက်စိတ်ကလေးထမိန်တကွင်းတော့ဆယ်ဆုံး6000နဲ့မှ900ရောင်းတယ်အဲ့တော့စဲစုံယူလို့ရှိရင်59နဲ့ပေးမယ်နော်59နဲ့ယူစဲစုံဆိုရင်စဲစုံထည့်ပေးမယ်59နဲ့ပေးမယ်တစ်ခုချင်းစီဆိုလို့ရှိရင်6000နဲ့6500ပါဆက်လိုက်တာမားယူပါတယ်ဘယ်လိုမျိုးလဲနော်အင်းဒါလေးလှလိုက်တာအကုန်လှတယ်လှလိုက်တာကြည့်အောင်အကုန်လှတယ်ပါတိတ်နော်ပါတိတ်ဒီမှာကြည့်ဒီလိုမျိုးစဲစုံစဲစုံစီယူလိုက်စဲစုံစဲစုံစီယူလိုက်ရင်လေဒီကလေးတော်တော်တန်တယ်ကွာ9000နဲ့ဟိုဟာပဲရှိသေးရဟုတ်ရန်ကုန်ကပါရှင်ဒါလေတကွင်းချင်းဆိုရင်6500ကွာတိလာစဲစုံယူမယ်ဆိုလို့ရှိရင်59အဲ့လိုဝမ်းဆက်လေးတွေဝမ်းဆက်လေးတွေကစမိုင်းစမိုင်းမညက်ကရုံးလေးလေးအောင်ချက်ဖို့ကောင်းနေရုပ်မြင်ရှိခင်တန်ရသနာဆွေဆူပြည့်ခဲ့ရှင်ဝမ်းဆက်တွေရှိမရှိချီနောလာတယ်ဒါချီနောမဟုတ်ရှင်ရှမ်းမပါတဲ့ချီအစ်စ်ပါရှင်ရှမ်းမပါတဲ့ချီသားအစ်စ်နော်ချီသားပါချီမနောချီမနောနော်ဒါချီမနောချီနောတဲ့ဟာဆိုတန်တဲ့ချီနောလို့ပြောရအောင်နော်ချီနောတဲ့ဟာရှိတယ်တန်တဲ့ပြမယ်ချီနောတဲ့ဟာပြပေးမယ်ဒီမှာဒီလိုမျိုးဟာတွေကချီနော်ချီနော်မနှောမဒီမှာဒီဟာလေးเนาะဒီမှာဒီဟာလေးဒါလေးကကြာတော့ဒီမှာဒီလိုအစင်လေးလာမယ်ဒီလိုအစင်လေးပြပေးမယ်เนาะဒီလိုအစင်လေးလာမယ်ဒီမှာတထက်ချင်းယူလို့ရတဲ့သူတွေအတွက်လေးတသင်းဟိုနံပါတ်လေးနဲ့ပြောပေးမယ်เนาะဒါလေးလောက်လိုက်တာဒါလေးနံပါတ်1ဒါလေးနံပါတ်1ဒီမှာတော့ဒီဘက်ပြပေးမယ်ဒါလေးကနံပါတ်1ရှင်ဒါလေးကနံပါတ်1ဟာဟွာလေးတကမြေဦးမိရှင်ပါဝင်ပြီဟိုကြတာတူတူပါဒါလေးကနံပါတ်1ဒါလေးကနံပါတ်1ပါရှင်ကွန်မန့်လေးတွေဝိုင်းပြီးဖတ်ပေးနေရပါဒါလေးကနံပါတ်3ရှင်ဒါလေးကနံပါတ်3ပါရှင်မမထိုင်အေးကျေးဇူးတင်ပါရှင်ရိုက်မမလေးလိုက်ကလေဒီနေ့တရက်ကလေးပဲနားတာဒီလားအဲ့ဒါကိုလာပြီးတော့လုပ်အဲ့နားလေဆိုတာစေခင်ပြလို့နားတာစေခင်တော့ပြမှာမို့လို့နားတာဒါမဲ့အသမီးစီကိုလာရင်းနဲ့ကြည်နဲ့မရတော့ဘူးရောင်းပေးခြင်းနဲ့ဆိုစိတ်နဲ့ရောင်းပေးလိုက်တာဓမ္မကြီးရောဘာမှကိုမပြင်းစင်လာတာမျက်နာကိုလည်းကြည့်ရောဒီမှာကျိုးဆိုစပိလေးခက်ခက်ရဒုက္ခပဲကျယ်စင်ကနှစ်စုံယူမယ်နှစ်ယူမယ်တဲ့ကျယ်စင်ကနံပါတ်နှစ်ရကျယ်စင်လေးကျယ်စင်ယူမယ်ကျယ်စင်နှစ်ယူလိုက်ပြီအဲ့ဆိုရင်6500 6000စုံဆိုရင်9900နဲ့ရမယ်စုံက9900နဲ့ရမယ်ဈေးလေးပါတစ်ခါမှတ်ထားအောင်နော်စုံကတော့တန်တာဗောနော်စုံကတန်တာဒီလေးလာလိုက်ဒါလေးကလေးလေးဒါလေးကလေးလေးပါရှင်နှောက်လိုက်တာလေးလိုင်းကကြောက်ကြလိုင်းလိုင်းလိုင်းမကောင်းတာတိလာဒါလေးကလေးပါရှင်ဒါလေးကလေးလိုင်းပို့ကဘလောက်ပါရှင်ဘယ်လဲရှင်နှော်လေးမြို့နယ်ပြောတဲ့အခါကျမှတန်စင်တို့ကပို့ကဘလောက်လဲဆိုတာပြောလို့ရမှာရှင်ဝမ်းဆက်ဆက်ရှင်လို့ကျမလည်းလို့ချင်းပေးပါလူတရဝမ်းဆက်ဆက်လေးလည်းပြောပေးမယ်နော်73နဲ့3နဲ့1ထဲတဲ့1နဲ့3နဲ့မမော်အောင်က1နဲ့3နဲ့1ထဲရှော့ဆက်ဆက်လေးကချင်ဝမ်းဆက်မြမလေးမျိုးသူရေးတဲ့ခဏထွက်လာပါမယ်နော်တဲ့ဒီလိုလာမလို့လာလာခဲ့လားလာမယ်ချင်တယ်လာခဲ့ဂရုံးနဲ့စီးကျွနေရလာခဲ့လာခဲ့ဂရုံးတော့မဟုတ်ပြီးစီးကျွပါအပြင်မှာဆိုလို့ရှိရင်ကွာပို့ပြီးတော့မှပဲတကယ်ရွှေလို့ရရွှေလို့ကောင်းသေးတယ်လာလို့မှန်တော့ line မှာဝယ်ရကြတထဲဝယ်လည်းရတယ်ဒါမဲ့ကနှစ်စုံယူမယ်နှစ်စုံနားတဲ့ဟာလေးပေးလိုက်မယ်ဆိုလို့နားတဲ့ဟာလေးနှစ်စုံယူမယ်နော်အင်းစိန်နဲ့တိလာသမီးအင်းစိန်က3000ပဲ3000ပဲအင်းစိန်ပို့က3000ပဲတန်စလို့ဒလီယာလေးအရန်တန်တယ်တိလာအရန်ဒလီယာလေးတော်တော်တန်တဲ့နေရာမှာပါတယ်နော်နှစ်စုံနှစ်စုံဝင်လေးလာတဲ့ဟာလေးပြေးလိုက်မယ်မမေဟိုဟာလေးပြပါဟိုဟာဟိုဟာလေးလာတာပန်းအပန်းလေးမမောအကပန်းအဲ့ရတဲ့အဲ့လားဒီစိုးလေးအတွက်စိုးလေးအတွက်ကနှစ်စုံနဲ့ပြေးလိုက်မယ်နော်လိုက်တာကြည့်အောင်မကြည့်အောင်လာလိုက်တာပန်းလေးနော်တော်တော်လာရဲ့ဒီမှာကြည့်ပန်းလေးဒီပန်းလေးတစ်စုံရဲ့နော်နှစ်စုံထည့်ပေးမယ်နော်တတနှစ်စုံကို
妹妹，别弄新花的，别怕别用嘞。啊，那里边，嗯，那送。โซลี่ด้วยกันโซลี่เนี่ยโซลี่น่าเลยนะมาโน่ได้ละกงเนี่ยโซลี่ได้ไหมอารมณ์ไม่ช่วยเลยตุลีด้วยแต่ตัวอ่ะล่าสุดไม่เทปีมาจิมาเนี่ยโซลี่น่ารักกงลุงน่ารักบ่เนาะเนี่ยเทปโซลี่เส้นเบี้ยโอเคแล้วมาเป็นเนาะเส้นเบี้ยโอเคแล้วมาเป็นเนาะโอเคจุดได้ยังเส้นตรงอยู่ไหมเด็กเกลือได้เส้นตรงเราชี้ได้แล้วมาดิเส้นตรงอยู่ไหมเด็กเกลือได้ตรงชี้ออกมาละตัวนี้ตะกุ้งโง่เช่าเท่าไหนไงอะไอ
ปะซ้อปะซ้อชื่อเลยปะซ้อเลยโลจินฉะปอกตัวไปเนาะไข่ซ่าได้1ซ่าล่ะ1ซ่าไม่ไม่ชื่อเลยชะมากุมมีชื่อชะมากุมมีหมดทาชื่อเลยประมาณ500ห้องกูชะมาเว้ยอ๋อชะมาชื่อดีเลยชะมาชื่อดีเลยบลาวเลยเนี่ยดาลีนี่ก็ลีดาลีอ่ะ600 ลูได้อ่ะ600ถ้าไปมั้ยเนาะขณะนี้สิไปมั้ยเนาะ1ซับปะไปมั้ยเนาะพี่ไม่อิจฉาชีไปกันชีๆมาอันนั้นส่งเก็บล่ะเก็บนี่ต้องมาเชื่อ1 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 ลูได้อ่ะ600ยาเมเซเรซีเนี่ยไปไปไล่มั้ยเนาะลูได้อ่ะ600ยาเมเซเรซีเนี่ยตันไปไล่มั้ยชั้นมากก็ลีถ้าไปชื่อออกมั้ยชั้นมากก็ต้องแท้ไปชื่อออกมั้ยเนาะชั้นมากต้องแท้ไปชื่อออกมั้ยปะไปมั้ยไม่อ่ะกูไปเลยอ่ะไปกูลาไปดาราตูตะมี้อ่ะตะมี้อ่ะประมาณไว้ส่งนี่วิดดาล่ะฮะเจ๊พี่อ่ะญาติมาลีอ่ะประมาณไว้ส่งนี่วิดดาล่ะทีมาดาลีก็อันนี้เลยชั้นมาเนาะงาเราเนี่ยมาชื่อยาเว้ยเนาะดาลีก็จ้ะรอขยัน
ဆိုတော့တစ်စိတ်ပြီးတော့လေးဟို customer ရဲ့နာမည်မရင်းလို့ message တူဝင်လို့ဘာလို့ဆိုရင်ရင်းနေတယ်။နော်မမနော်မမရတယ်ညီမလေးဆိုရင်တန်တိကိုးဟာဗါလေကိုးစုံထည့်ပေးလိုက်မယ်နော်မမနော်။ကိုးတော့နော်ပြေကောကိုးစုံထည့်ပေးလိုက်မယ်မ။ဒါဟုတ်ကျေးဇူးပါ။လိုင်းရလေးထစ်ထစ်နေတယ်သိလား။လိုင်းရထစ်ထစ်ပြီးတော့ထွက်ထွက်သွားအဲ့ဒါလိုမျိုးဖြစ်နေရ။လိုင်းရထစ်ထစ်နေရ။တားလေလိုတိုင်းကိုးစုံ။ตาตัวอ่ะล่ะละล่ะไห้มาရှင်ไห้มาเอ่อจิๆขายซูเล่โหไปได้อย่างนี้รู้แต่ป้ายอย่างเนี่ยอย่าซินลียาดีล่ะไม่ใช่หรอกเนาะซูเล่โหไปได้อย่างนี้รู้ซ้อๆอ่ะหาเนี่ยไม่ใช่หรอกเนาะไอ้ๆๆดีๆอสินเนี่ยอ่ะเลยปาดิ90ลงป่าวอ่ะเนาะเนาะไม่ใช่หรอกရှင်ไม่ใช่หรอกအော်ဝင်လဲဝင်တယ်တဲ့အိမ်ရလူတွေအတွက်လဲဝယ်မယ်မရဲဟုတ်ကဲ့ညီမလေးအဲ့ဆိုမတေချာပြပေးမယ်ဟာချင်းတော့ပါတမိဓာလေးရပါလေးချင်းရဲ့လေဒါနေလာနော်ဒီရချင်းလေးရပါတယ်ရှိရတရားဝဆလာဒါဆိုတော့၄ခွင်းမလားဟုတ်တယ်မမ5000နဲ့ဟုတ်ပါဘူးဒါချိတ်ချွန်းသမီးဘယ်လောက်လဲချိတ်ချွန်းချိတ်ချွန်းကြည့်မယ်အစင်လေးတွေကအကုန်လှတယ်ဟုတ်တယ်စောင်းတိုက်ခင်ချိတ်ချွန်းတော့မခိုင်းကြရလေကချင်းချိတ်ချွန်းဆိုလို့အတီဦးလေးရတော့ချေချွန်းအစကိတ်ကင်းအော်မမကဲမမရေအားကြောင့်မမအစကိတ်ကင်းကျေးဇူးများကျွန်းအဲမမတစ်ခေါက်တစ်ခေါက်ဝယ်အဲ့လိုမျိုးအများကြီးဝယ်တာကိုခိုင်ဟုတ်တယ်ဟုတ်တယ်ပိစာလူရောင်းပေးပါအောင်တော့နောက်တစ်ခါလေးမျက်သူဝင်ထားတဲ့ခါလေးတွေက WhatsApp ကိုမှ6800ဒါပေမဲ့မရှိတော့ဘာလို့မျက်သူတစ်ယောက်တည်းတွေကို32ဆပေါ့နော် WhatsApp အစတွေယူပလိုက်တာယူပြီးတော့ကျန်တဲ့ခါတွေကလည်းပထမဦးဆုံးအောက်ကအစီးရဘလောက်လဲတဲ့အောက်ကအစီးရဘလောက်လဲတဲ့အောက်ကအစီးကြီးလားဆရာပြောတယ်ဒီအဆိုပြီးပါလေအောက်အော်ပါလေချိတ်တွေ grab ပေါ်ပြီးချိတ်တွေလှတယ်ချိတ်တွေအရင်လှတယ်အောက်ကအစီးရဘယ်ဟာလေးလဲအောက်ကအစီးဆိုတာရင်းဘယ်ဟာလေးပြောလဲရင်အဲ့လိုင်းကအောက်ကဆရာအော်လေပါတီ WhatsApp ကလေးတန်တေးပြောပြမယ်နော်မခဏခိုင်လာဟုတ်ဆက်ဒီမှာ3မိနစ်မဘေးကနေပြောမန်ဖတ်တယ်မဟုတ်မန်ဖတ်ဆရာလာမရဲမလေးစေးကန်းတော့ပြတမီးကခါရိုးရဒီဖြစ်စီရိုးတွေရအောင်မဟုတ်မှာတော့ဟုတ်နော်ရတယ်ဟောင်းပြမဟုတ်မှာဒီနာနော်တက်တီကိုထိုင်ရတီကိုများတယ်ပါတိတ်ဝမ်းဆက်ကလေးပြပေးမယ်နော်ပါတိတ်ဝမ်းဆက်နှောက်လိုက်တာကြည့်အောင်လုံးဝမှို့တက်ပါတိတ်ဝမ်းဆက်ကိုမှမှို့တက်ပြင်းနေလိုက်မဲ့ဟာလေးပြပေးနော်အဲ့ချစ်မာတဲ့တာရာသူကပြေးမမကြည့်ပေးမယ်နော်နော်ပြေးကနှောက်လိုက်တာဝင်းရှင်လားနှောက်လိုက်တာကိုယ်ပါတိတ်ရိုးမကြည့်အောင်
完善喏，完善。龙娃的家家里，龙娃气大，气大，喏，起码都要挨你少修。哎，你咋的呀？这路没有你过，哪里的？哎呀 ，C 弯塞。哦 ，C 弯塞 ，C 弯塞可以的，没话呢。车辆呢？是。车辆呢？是。C 弯塞可以的，你妈的，车辆呢？是呀，没事。八点五的，八点五的个，哎，乡里的，别别没，哎，乡哪的，八点五的，哪里的说，楼啊，几的是。三个的是多少钱？谁小别没？谁小别没？家里的是里头。完事的中间哦，你食堂那嘛也要呢。你看喽，山中水水宽敞过万的有，喏宽敞过万的有，喏宽敞过万的有，宽敞过万的有吧？兄弟们，今朝咱那边边，哎，像你偏那边了，你都边完没？多少里像你一样啦，你看几样还有？多少啦？喏，别啊，先三三里再点妈的，好，你妈的，先三三里的，先三三里边边没呢？先三三多里，你妈的，这点的也用不啦？这点的也用？这点用不啦？咋把这个一样啦？我把别这点一样啦？怎么？不拿他的是那边边不喏？那边啊，那边多怕的？啊，这里啊，三多不如杨妈边没弄的，那边里，这里该叫了白的，啊，这里该叫了吧？这里该叫了，去去去，龙娃是澳洲的，这里个澳洲的。妈，反正多少年那都有没的。好，多少年好，那每个别的亲戚我会查一下过生。你讲我那平常不要来不得。哦，毛爷爷妈咪你呀啦，没得呀哩的姑姑，不是妈妈。那么是，啊，谁那个是啦？是也是，啊，谁那个？啊，谁那个是老婆乖？怎么？怎么叫谁哩？哪里哇？来这那么路呢？都啊，身边哩呢，身边哩，哪里啊？身边哩些。啊，过来没修，妈妈路大呀，路大没修吧？不行，那里个新边的，哎呀，山那里东走呢。OK， 那里个新边的，妈妈用个玉米水表面了，哎呀，山那里东走水的，反正的，困难起来一点哈的，就到哪里？哪里就到哪里，哪里就到哪里，哪里边没？哎呀，山呢？哎呀，山呢？看哪里呢？这是什么？青木的，青木的，龙啊青，什么龙？什么？龙啊什么青嘞？对嘛 ，Brian 那喏对啦，对嘛对嘛，龙娃对嘛，下巴抽下呗，把这边拿好了，把里嘞，搿亲的搿亲的搿亲的下边嘞，哎搿亲阿里，阿拉个叫吹枪，到了吹枪没眉毛，雷口，下面喏别讲话吧嘞，讲话哪怕那么对，那边边是上海，那边边，那边边是的嘞。俺种属于白水来的，俺种没有，山种嘛也没行，山种属于俺，哦，可能让姑娘来用咯，俺属于。啊，大表是啦，妈妈嘞，啊，大表冇。大表哩，耶，妈妈，那小路先表没，妈妈为啥来的啊？啊，大表表哩。俺种属于哩，花来就来。妹妹，山种咯，可能姑娘比，不就都是同的比嘛？哦，俺种俺种。真空的，这样。你表面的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 十三年嘞，背来没？喏，十三年嘞，背来没？我们吹到边了都。十三年嘞，背来没？喏，俺都算下来。怎么？他那个杨三嘞，蛮好，妈妈学背来吧。山东有没有买的？杨贵嘞，背吧嘞。OK OK 的。好，你说呢了。背没？喏，你嘛嘞？山东。怎么？杨梅西的嘞。山东太背没？喏。阿顺不老嘞了。山东算困难汤嘞，贵呀。困难汤嘞，贵呀。困难汤嘞，贵呀。山东。山东。哦，妈妈开始啊，喷嘞喷嘞吹嘞。杨三。东总了。哎，杨三动手喏。行，三中的，动手了，三中了，我比了。对。家里也三中也。你妈的三中也没喏？哎，杨三他送了，怎么一共？罗里苏南的，三中也喏。三中也行。罗里苏南哪里？我哩，七宝谷，开发线七宝谷多边喏。哎，杨三哪里？哪里标准喏？Star flower， 杨三那送的，杨三那送的，杨丽三的，杨丽三的，杨三那送 ，Star flower， 哦，这中间伢了不？这中间伢，这中间最宽，我嘞，石头呢？石头呢？哎呀，石头呢？哎呀，这中间最，这中间最石头呢？哎呀，俺种别人花的油，石头呢？石头呢？那油，现在所以可能汤呢嘛贵呀呢？好开心哦！
开不呀？啊，变那手呢？开不？变了几了？要啊，都拆他了。加不啦哇？阳山那手耶，没开不变那手耶。阳山都怎么？阳山被哪攻击他了？我骂你啦！三米靠来打了，三米几？打三米？啊变？哎，二六六。变？嗯。哎，二六六变了。咋不了哇？六月生的喏嘞。六月，妈妈。生啊，阿里阿生没？生啊，嘟嘟呗，多加拉里呗。加拉里呗。啊，别来这种鱼啊，养没养没？单身。单身，啊，别来这种的，没看到。你妈的单身呢？别来这种的。嗯。我嘞，阿生，老太，哇，把这怎么又拆掉？别没，多少嘞？啊，包票呢？多少他了？没看到没？这生没多少嘞？这够拆掉来没？比我那些加拉里呗，掉来没呢？掉嘞。要这嘛哩妈妈干起来，老王没说啥，亲，啥话没说？我几把哩就来哩，阿弟，搿天天哩再真的啦，别人那好老许多呗，阿拉没有，第二别来，别人在车上没来，在车上边别来，搿天天又边没来，阿拉边的。那里漂亮嘞，有啥？那里阿里，公公不要他个茶吧哩边喏，哎呀那里哟。接受吧，快要没了，压嘞压嘞，妈妈，压嘞，养没嘞，养没嘞，哪里干？喏，第一生的多，把漂亮嘞，把这里呗，妈子，把这个吃，妈子嘞，吃出来不晓得没？来，六十来张嘞，都送得来，阿龙牛，妈个老几毛喏，彪彪一一嘞，吃手不要阿龙牛嘞，把这，别提压力哪嘞的啦，别你妈的，今年的啦，压力哪嘞？他，嗯，下来都没搞他，下来哎呀。喏，起码哎，咱们那把个花那买它喏，哎嘛，都够那买些，比那么高点那买它，都有嘞，都有。第二是重要嘛啦？呀，第二是重要不啦呗？谁重？谁重呗，妈妈？谁重呗？这太重了，先重一些汤来喝呀。先重个困难汤来嘛，过呀。困难汤来嘛，过呀。哎，你嘛够白对啦？够白，都有嘞，都有。谁重有人要带来的？起码够的些呀。困难汤来过呀呗，谁重做？三种宽敞的嘛，够呀！他里两类的，多地哪里啊？的话一大呗，嘛地地路里，路里哪了？对了，二路没有嘞。地路三三里。别进来的了，别进来的。第二里啊，大里来表嘞，别进来的路线，他里有没啦？哎呀，零零零的手呢，毛毛啊！他里零零，他里零零。第二里零零呢？比如说，你零零零的呢？你零零零。你零零零零。你零零零的这种我炒不，石头呢？啊，三种做，可能汤呢贵呀。是嘛？是嘛？别他哩有么啦？那你那先送回来没喏？别底下哩拉来对啦，有么啦？他哩拉来。这嘛，阿水姐，你哩回来没喏？你嘛不读？那送啊，杨林。我哩说说，杨林俩某某啊，某某啊要那送，某某啊别底下哩的在啦，妈妈不要背喏，多哩三种油盐，可能汤呢贵呀的。这种年种石头呢，哎呀的，那边的生的啊，这种有没的？你嘞啊，单身，单身啊，那边的生的啊，你嘞是谁的啦？是谁的？哦，这样嘞，俺种有没的？养了有没？俺种是石头呢呀，喏，石头呢呀，俺种种石头呢呢呀，别的俺种养哪里有没啦？俺种，管理嘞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 ，管理单身，单身啊！你这种，罗大爷，三种完善的，三种完善的，三种去的啦，三种去嘛，妈妈。罗大爷，罗大爷，库边的哈，侬妈妈。啊，不好的，库边的哈，三种。三种没他了，三种都。你们有，都没得啥哎，妈妈。罗，我咋话嘞？别多个，别多个，俺种。哦，妈妈，罗大爷多个，三种。要，安利的。对呀，别这个，起码这样嘞，起码家里哪喏，阿达哩，阿达哩也家里阿达哩，阿达哩也妈呗，啊，把困难哈，阿达哩也，别达哩也，别人家里做了些半天了没有哩，半天哩也，别人家里啊，这对礼貌，这对了没有哩也。比方说，现在哩啊，铁路新家路没有哩耶，这一段妈妈太白了，变成伢种，比马路大爷这个三种。好，妈妈路大爷三种。马路大爷三种。马路大爷三种啊，杨总也没那么嘛。啊，杨总那么，姓杨，姓陈的爸没把说多话不？啊，杨个，超杨的是啦，是不哩？三杨比杨老没？啊，我阿你我阿你白的，妈妈。好的好的，别一段，别一段。我哩。
อว่านี่เป็นหน่อยมันมันมองเอามาพายยากอะไรมันมันมองเอาตัวนั้นส่งอ่ะพายพายยังยากอะไรพี่เจ้าจุบาพี่ใครแฟชั่นรู้เลยเจ้าเจ้าบ่าวหรือตัวเป็นเนาะพี่เนาะมันมันมองเอาอ่ะอาวานี่อันนี้ล่ะใช่เลยไปไปนั่งไปมาไปซะอาวานี่อันนี้ก็เก่งเนาะအဲ့တော့ဒီကခမိန်တခွေးနဲ့လည်းရှိရမယ်တော်တယ်ပြအဲ့ဆိုရင်ဒီဟာမရှိတော့နော်ပြရလေဟောလိုချင်တဲ့သူကရအောင်မချက်မှပြောပေးတာနော်ချက်မှပြောပေးနော်လိုချင်ချက်ပေါ့ပြောပေးခမိန်တခွေးနဲ့ဒါလည်း project ออกကြပါပဲဒါ Ryan Knight သူ့အောင်ဇေယပြရလေမမဇေယဟွာနဲ့ရောင်းနေပြီထစ်နေရသူ line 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 อ่ะทิตๆๆๆๆตัวหลุดแล้วถั่วๆตัวอสินส่งเลยยะเด้หลุดาหลุดายะก็อสินส่งเลยยะเด้เฮ้มะมะဟုတ်မမထည့်ပေးလိုက်ပြီနော်ဟုတ်မမဒါလေးချမိန်တကွေးနဲ့ product ကိုကြာပါပဲဒီဒါဟိုဟာလည်းမရောင်းလိုက်တော့မနော်9500နဲ့ပဲရောင်းလိုက်တော့မယ်9500 9500 10စုံပေးလိုက်10စုံကိုလေး9000နဲ့ယူပါလိုက်တော့10ဒါ10စုံဆိုရင်9000စင်းနဲ့ယူတကွေးချင်းဆိုရင်9500အပေါ်ကအပားသားလေးနဲ့ပြောဝင်တာတော်တော်လာတယ်ဒီမှာတော်တော်လာတယ်ဖောက်လိုက်တာဂျူဖောက်လိုက်တာဒီလိုမျိုး10စုံဆိုလို့ရှိရင်9000နဲ့ပဲယူ10စုံไลน์ขึ้นนี่แหละဟုတ်တယ်ဟုတ်တယ်စဲစုံ9000နဲ့ယူ9000ဆိုတော့9000ဈေးနဲ့ယူလို့ပြောရအောင်เนาะတခြားစဲစုံမလားကြည့်ရင်လည်းပြန်ပြန်ထွက်ထွက်သွားတယ်တဲ့ဟန်လေးတဲ့မတ်သူရေခုမှထားပြီးလာကုန်ပြီ6ရက်မှယူလို့ရမလားတော်တော်ဝေးတယ်เนาะလာကုန်ပြီလာကုန်ပြီချတယ်ဒါပေမဲ့အဲ့ချင်းကြာလို့ချင်းအချင်းကြာရင်800လေးယူလာနှစ်ခိုက်လာတဲ့9000ကနှစ်ခိုက်ပေါ့ရှင့်နှစ်ခိုက်နှစ်ခိုက်မက်ဒန်ကလီယိုပက်ထရာရေနှစ်ခိုက်ပါအကယ်လို့9000 9000နဲ့6ရက်ရတယ်ဟိုပါလေကံတော့ကျွေးနေမိသွားပြီ။နှစ်ကတ်နှစ်သိန်းရတော့ဆန်တာ။ဒေါ်ဆန်တာနှစ်ကွင်းယူမယ်နော်။ဒေါ်ဆန်တော့လူကြီးစင်လေးပေးလိုက်မယ်။ဒီမှာအရှောင်းလေးလှလိုက်တာ။ဒီဟာလေး။နော်။ဒါလေးကဘရောင်းချအညိုလေးပေါ့။အညို။လှလိုက်တာ။ညီညို။နော်။ဒီမှာခရမ်းလေး။ဒီမှာပန်းပန်းစီ။ပန်းစီ9000နဲ့10ကွင်းယူလိုက်။အာအကောင်းဆုံးပဲ။မလေးဝက်ပါလေးတကွင်း9000နဲ့။ဒီမှာစိမ့်ပြာလွန်လွတ်တစည်းလာမယ်။တစည်း1 2 3 4 5 900တတွဲလာမယ်စဲစုံက900အသားကောင်းညွာလေးမမမဒီဒါ product ကြာပါလေဒီမှာမမဒီမှာ product Ryan Knight เนาะ Ryan Knight စဲခွင်းယူတဲ့ Cleopatra တမိမှတ်ထားစဲခွင်းဒီမှာเนาะဒါ Ryan Knight เนาะမမ Ryan Knight product ကြာပါကဒါပြေပြေမနေ့ဖြစ်လာလို့ရတယ်ရတယ်မမတို့ဘောင်ချပူမဟိုကလေမရေတနာလိုက်ပြဆာသူဝင်ဝင်ဝင်ရတယ်ညီမလေးဟိုကပါလဲဘာမှဖြစ်ဘူးเนาะမမနဲ့ဟိုကဖြစ်တဲ့ဆိုရတယ်ဟိုကလေဘောင်ချရမှလွယ်ညီမလေးเนาะတကယ်လို့အိမ်ရောက်ဝင်ချေဆိုလဲရတယ်เนาะညီမလေးဟုတ်ဘူး तू ကအမေရိကန်မှာလာပဲဟုတ်ဟုတ်လားဘယ်ဘက်မှာလဲမသိဘူးမဟုတ်ဟုတ်သိချာတော့မယူ तू overseas ခြေသားအစ်စ်ပါရှင့်ခြေသားပါခြေမနှောင်းเนาะဒီမှာဒီမှာတကွင်း9000ကတော့ပို့ဆိုပတ်သက်တယ်တကွင်း10ကွင်းက10ကွင်း9000ပါတိတ်လားပါတိတ်ပေါ့မမဒီမှာလေးဒီမှာကြည့်9000စေ9000ဝယ်ကြမှာကွာ9000product ออกจาบาเนาะมะมะဒီမှာ product ออกจาบา Ryan Knight Ryan Knight design เนี่ย product ออกจาบาထွက်ပါတယ်ရှင့်จาบาเนาะจาบาထွက်တဲ့ party တွေပေးဖောက်တွေအရန်ကောင်းတွဲယူညီမလေးရဲ့မမလူတိုင်းရတွဲယူမှာလားတီတီကိုနှစ်စုံကဘလို့ရွေးပြရမမရွေးပြီမလားဒေါ်ဆန်နာတို့နှစ်ကွင်းอ่ะဟုတ်လားအယောင်မတူနှစ်ကွင်းယူတဲ့ပြီးတော့ရွှေစင်ခိုင်းက9ကွင်းယူမယ်တဲ့အယောင်လာလာလေးထည့်ပေးပါတဲ့တွဲလေးညီမလေးတွဲပဲဈေးလေတွဲလေး9ထည့်ကညီမတွားမဟုတ်တွဲတွတ်အောင်ပါပေါ့အယောင်ဆုံး9ထည့်ပေါ့မမရဲ10ကွင်းဈေးက10ကွင်းတော့မပြေဘူးပေါ့9ထည့်ဆိုရင်ကျတော့ဩစတြေးလျမှာဟုတ်တယ်8000နဲ့ပေးလိုက်ပါလေ9ထည့်ဆိုရင် 8000 နဲ့ပေးမယ်တစ်ထည့်ချင်းက 8500 10ထည့်ဈေးက 9000 နဲ့မှ900ဒါ9000မဟုတ်ဘူးဗျဘာပြောနေလဲသတိ1 set 1 set တွေနဲ့တကွင်းချင်းနဲ့မှာကုန်ပြီကြာက10ကွင်းစီက9000တကွင်းကြီက9500တရားအယောင်ဆုံးပါမယ်နော်9ကွင်းဆိုရင်အယောင်ဆုံးပါမယ်ဒေါ်တိတိကအယောင်ရွေးလို့ရလား10ကွင်းယူတော့အယောင်လာလေးထည့်ပေးပါဟုတ်ကဲ့နဲ့10ကွင်းဆိုရင်လေဟိုလေမမအယောင်က900ပဲပါဖြစ်တဲ့အတွက်2000ထပ်မယ်နော်2000စီထပ်မယ်နော်အယောင်ကဒီလို900ပဲပါမယ်ဒီလို900ပဲပါမယ်နော်သတိမှတ်ထားလား9ကွင်းကမှာနှစ်ထားရနော်ဆိုတော့ဟိုနဲ့မှာပါလားဩစတြေးလျမှာမှာတဲ့ဟုတ်တယ်ဟုတ်အာတီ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 ဒေါ်ဒေါ်ချီတီကအယောင်ရွေးလို့ရတယ်တီတီရွေးလိုက်နော်ဒီမှာနေပြီပြာပြလိုက်မယ်နော်နှစ်စုံကနှစ်စုံလည်းမထွက်လာသေးဘူးနော်ဟုတ်ဒေါ်ဆန်တော့မမရွေးပေးလိုက်မှာဒေါ်ဆန်နာပြီးတော့ညီမလေးနှစ်စုံညီမလေးနှစ်စုံလားညီမလေးကဒေါ်ဆန်နာဒီရလေးလားနော်လာလာတော့လာတယ်ကွာဒီမှာဒီနှစ်စုံထည့်ပေးလိုက်မယ်ဒေါ်ဆန်နာအတွက်ကဒေါ်ဆန်နာအတွက်ကဒီနှစ်စုံထည့်ပေးလိုက်မယ်နော်ဒါဆန်နာပြီးတော့ညီမလေးတို့ကညီမလေးတို့ကအရာအောင်သိမတူတဲ့ဒီမှာနှစ်စုံဒီနှစ်စုံလေးထည့်ပေးလိုက်မယ်နော်ညီမလေးတို့ကဒီနှစ်စုံလေးယူမယ်လူတားရ9ခွင်းယူမယ်တဲ့လူတားရ9ခွင်းယူမယ်ဟုတ်လူတားရရမယ်နော်မမရွှေစင်ခိုင်းရ9ခွင်းယူတဲ့တွဲပေါ့တွဲတွဲတွဲတွေနော်
สุดรอดูได้ยังเลยจะด้วยจอเช่ช่วยยังเลยอ่ะยังไม่ยังเลยพี่แม่น้องอาคุณชูอะไรว่าปะเนี่ยอาคุณยังดีสิพี่แม่มาเซ็งคุณยังไม่ทำสนาโอเคเจ๊สุบะเจ๊สุบะเชนแต่ไม่รู้เลยเส้นเบียร์ตุลุมยูเลยแทบไม่นี่ละบ่เนาะฮัลโหลเลยสุดรอดี ว่าตัวยังยังเลยเนี่ยกงลุงจะน่ะกงลุงนอนหลับดีละเส้นเบียร์เลยแทบไปเลยตัวเมียนะบ่เนาะแม่ชมว่างาเกวินเนี่ยงาเกวินเออเรางาเราไงอ่ะเนาะมาแดงคลีโอเปตราย่าลานจะมาเลยเด็ดเส้นเกวินอยู่ละเส้นเกวินก่อนนัดด้วยอยู่ละเนาะนัดด้วยนัดด้วยเส้นชอบไปเลยไหมงาเกวินอยู่เลยตมารูแต่เส้นลีควานเนี่ยไปเลยไหมงาเราต้องอย่างเนี่ยไปเลยงาเราต้องอย่างเนี่ยไปเลยไหม จะกุ้งจี้อ่ะงาเราไงอ่ะเส้นกุ้งตมารีกับงาเราเนี่ยช่วยเราเนาะอาจจะเนี่ยชอบไปเลยเหรอไม่สิไม่สิอะไรงาเกวินมางาเกวินจะด้วยไม่สิอาจจะด้วยซีวันเสียบยาบีบมาใหม่เด็ดยี่มาลีเขาเกิดขนาดลิซาวเนาะยาบีไหมเนาะทุกคนกูเดี๋ยวกูได้เลยไปได้มิวเนี่ยปุ๊บไปละเด็ดอากงลงเกี่ยวกับยาบีไปเกี่ยวกับยาบีไปที่ทอที่ลาช่วยบ่เนาะยาวลิซาเนี่ยยาบีมันรู้เนาะทารีก็อันยูลิเช่สมมติด้วยยาละใช่สมมติด้วยก็เลยเช่ แม่สิแม่สิเอ็นดรอยกันจะด้วยช่วยเส้นขายจะด้วยโลดายจะด้วยยายเนาะไม่ยากเลยมั้งสูรุลีอาจารย์มาลูกขอบคุณจ้าจารีก็จะรอแป้งสีเลยเนาะแป้งสีแป้งสีอันยูอ๋องาเราเซกุ้งอยู่ไทยเนาะส่วนใหญ่ใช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 ่ใ
ဒါလေးကနေပြီပြလေးနေပြီပြလေးအဲ့9ရောက်ရမယ်ကြည်တော်ထိထိရွှေလိုက်နော်ရွှေလိုက်ပါရှင့်ကြာသမီးရွှေလိုက်ပါရှင့်စိတ်ခွင့်ရပို့တန်တာဗောစိတ်ခွင့်ရပို့တန်တာဗောတခွင့်ရ9000กว่า9000တော့တက်ပါဟုတ်တယ်ဟုတ်ပါ900ဆို9000တော့တက်9000တော့ကိုတက်တာ9000တော့တက်တာအဲ့ဒါ9000တိုက်ထို့ဆိုလို့ရှိရင်ပို့ကဘလောက်လဲတဲ့ဂိတ်ပဲချပေးပါနော်ဂိတ်ချပေးရဂိတ်ချက1500ပဲပေးရတယ်မမမမတို့တိုက်ထို့ဘယ်ကားနဲ့ပို့ပေးရမလဲပေါ့နော်အာဟိုဂိတ်ချက1500ပဲပေးရမယ်နော်မမနော်မတန်ကလီယိုပက်ထရာတတွဲနော်တဲ့10ခွင်းပဲယူမှာဟုတ်တယ်ကွာတတွဲမှာ90ပါတာအဲ့လိုမျိုးဆိုတော့2တွဲဆိုတော့10ခွင်းအဲ့လိုပြောတာမမ2တွဲဒီကတော့လည်းရမ်းရပဲသိလားအားနေကုတ်ပဲကုတ်နေရတယ်ဟုတ်ကုတ်ပဲကုတ်နေရအဲ့ဒါလည်းပြန်လေ။အမေရလေ။ဒါလေးက handmade ။ဒါလေးတွေက handmade ပါတိတ်လေးကြည့်လား။အရန်လာတဲ့အခုထွက်တဲ့ဟာလေးတော်တော်နားရယ်တတိပြပြီးမယ်နော်။9ခွင်းဆိုလို့ရှိရင် 9300 နဲ့ယူ။9ခွင်းဆိုရင် 9300 ။10ခွင်းဆိုလို့ရှိရင် 9000 အထိနဲ့ယူ။10ခွင်းဆိုရင် 9000 အထိ။တော်တော်။တော်တော်ကို900နော်။တော်တော်ကို900။ခရုံးလေးကချောလိုက်တာအရန်။အရန်။ရောင်းငန်ကိုရလာတယ်။ရောင်းငန်ရှမ်းပြည်။ရောင်းငန်ရှမ်းပြည်။ဟုတ်ကဲ့။ဂိတ်ချပေးရမှာပေါ့နော်။ဂိတ်ချ။ရောင်းငန်ရောက်တဲ့ကားနဲ့ဂိတ်ချပေးရ။နှောက်လိုက်တာဒါလေး။ဒါက handmade handmade ပါရှင်။လုံးဝလက်နဲ့အဲ့လို handmade လုပ်ထားတာ။ဒါကဘယ်လောက်လဲ။ဒီမှာ handmade သူကထမိန်တကွင်းနဲ့ထမိန်တကွင်းတော့9000နဲ့မှရှိရ။ဒါထမိန်တကွင်းတော့9000နဲ့မှရှိရနော်။စဲစုံသမားတွေက9500နဲ့ယူ။အဲ့ဒါလေး။တကယ်ဟမ်။ဟမ်။9000နည်းနည်းတော့ထိုက်လျှော့ပေးလိုက်ပါ။ဟုတ်ပြီလေ။ဟုတ်တယ်ဟုတ်တော့300ပဲကွာ300ပဲကွာနေတာဟုတ်1000 400နဲ့ပြန်83မထားလိုက်83မထားလိုက်ဟုတ်လားဟုတ်တယ်ဟုတ်လားဟုတ်တယ်အဲ့ဒါကြောင့်အော်အဲ့ဒါဆိုတမိဒီယာတကွင်းကြီးရမလား9900 9800ဩအဲ့ဒါတကွင်းကြီးက9800ဩစဲစုံသမား9500နဲ့ယူ9500နဲ့ယူဟုတ်9500နဲ့ယူအဲ့ဒါไอ้ตัวซีวอ่ะเนาะหนูบอกเลยซีวอ่ะไอ้ตัวตูอ่ะลงอ่ะแฮมเมดตันเซียงไปจินโหลดิตลอดหละโหซีวอ่ะยังก้านน่ะมะเนี่ยโหยังชิวอ่ะมะจิอะมาโหจิไล่ลงอ่ะแฮมเมดปาติกโกมาฮะมาตั้วไถ่ซ่ามาตะติโหเอาลุถามได้มั้ยยะลงอ่ะแฮมเมดลงอ่ะกวยหละไล่ตาสุดแล้วไอ้โหกวยหละอ่ะยังมาจิตะติปะไปจินโหลงอ่ะฉี่ต้าออกมาดิลงอ่ะไอ้โหแฮมเมดกวาดิล่ะละเนี่ยไอ้โหမျိုးไล่ซ้วยท่าได้หาမျိုးနော်တော်တော်လာတော်တော်လာအယောင်နေရာလဲတော်တော်လာတယ်အယောင်နေရာလဲတော်တော်လာတယ်တနေ့ပြပေးမယ်နော်အယောင်နေရာခုနအဝါလေးရှိမယ်နော်ဒီမှာအပြလေးနေပြီပြလေးပေါ့နော်ဒီမှာအဝါအဝါလေးအဲ့လိုဟမ်းမိတ်ကတော်တော်လာတာဒါလေးကခရမ်းလေးခရမ်းလေးဘီလာလေးလို့လည်းခေါ်နော်ဒါလေးကလောက်လိုက်တာဘလူးလေးလောက်မသိဘူးပထောက်6လေးမဆင်ပြပေးမယ်နော်ဒါလေးကပထောက်6လေးဒါလေးကဘလို့အစိမ်းနေကြောက်စိမ်းအောင်လေးကွယ်အဲ့ဒီအယောင်ပဲကျမ1 2 3 5အယောင်9ယောင်ပဲလာမယ်ကို့အမလေးနော်ဆယ်တယ်တမားက9000နဲ့မှ900နဲ့ယူဆယ်တယ်တမား9500နဲ့ယူဒ
得太近的嘛的，宽汤细啊的有喏，啊，这是咱来做路边摊，这是，啊，现在咱这边对的，喏，对嘛，这里个椒笋，这里个白豆椒，这里个白兰，这里个阿瓦，这里个这里个内皮片，这里个内皮片，哎呀，我还要洗把没洗，哎呀，我还要洗把没洗，别疯了，哎呀，我还要洗把没洗，喏，哎呀，你的嘴笨喏，不行。哦，对了嘛，雷爷，雷爷啊，雷爷啊，那生气没行，雷爷啊，那生气没。雷爷啊，那生气没喏。喂，那太有点挑三了，那太那哪里？弟弟挑三了，杨学们啦。阿坤家哥嘞，阿坤家离婚嘞，妈妈老在呀，还嘛是阿坤家婚嘞，他就话来着。俺俩吃完的酒，那他妈俺俩有家吧？三哥他妈个看那厂里样的酒，俺哥他妈个看那厂吃完的酒，这哥他妈快当西样的酒，那样那样就叫快别来倒霉了，是吗？这里这里多山大山，这里多山大，杨丽都吃扁鱼饼，那得真够。这里个那边，俺哥不老来的，看那厂那嘛，吃也把些快当吃完了，快当吃完，是吗？这里个那边。这里个白豆炒，然后白啦，这里个哎呀，我们做哪里菜品吧？这第一道菜呢，那贵死了，哎呀，我们做哪里菜品没喏？弟弟哥，你白豆炒里呢，白啦里呢菜品来没喏？弟弟，对嘛？白豆炒呢，白啦里菜品来没喏？弟弟喏，白豆炒里也是白啦里，那啊那苦菜品来没喏？叫弟弟做啥呢？喏，这样啊，俺也要没喏，妈妈做喏，俺也要没事。俺为他妈宽敞吃完的酒呢，这亏些他妈个宽敞些了，白玩些呢。然后这来爷这个啊，来爷边没还没边没呢，还没，然后这生产边没。来了，我们你们不了吗？边了边了吗？蛮新的，走走啊，蛮新的，拍。哎，可以不啦？哎呀，我爱来爷，但还没呗。咱来还没呗，先。家里人还没表哦，那鸡巴家里人嘞还没办法行，还没个哩喏，妈鸡，都弄牛哩。满哩硬要压来，满哩硬要压行，满哩硬要压吧嘞行，对吗？弄牛哩哪来点酒？弄完还没弄完喏，还没烧不着哩，对吗？进来，都倒烂，都没多少，咱弄完还没弄开了吧喏，还没哩都倒烂了，喏。哎呀哩，哎呀哩，个咋着？哎呀，这都这都咋？这都咋的嘛？妈拿来嘛？妈，啥都要拍一些的嘞。这还得忙活呀？呀，一边去了没有？老路呀，没得肉嘞。可话个，你都话，话老外呢，那准备啥猪肉？对不啦？都要点子的啊，怪得伢老路那么高，伢以为。哎，别再看咋着？你看发现说不要，没得边套边套的，哎，边套边套的哈哩嘛，吃饱嘛多喂。都多些点呢，都哎嘛，多比要回来路线，也些点呢。伢来小别人去嘛里啊哩，哎罗，明头 life 家里家里家里，来呀，贴贴贴贴骗你的卡叫 life 家拿来没？比如路线嘛，路线哪一所路线呀？你看发现背时的嘛，那比如谁在的啊嘛？杨丽丽啊啥？几比如马边喏，杨边边喏，哎罗阿边啦，伢还接住着嘛嘞？七天啦嘞，好七天吧先，龙我七天是吧喏？哎呀，你呀，你多啊！你还没落款先，还没把这个礼包呢。哎呀，你个，这关键是有可能唱的嘛是哑巴，再关键有可能，俺管有可能唱唱哑先，俺管有可能唱唱哑，俺管有可能唱哑，再关键有可能唱的离呀，背来的，侬可能唱离呀呢，背来的吧先，侬啊就没说，因为吃饱嘛，拿比如表背路哑巴，哎，妈妈嘞，人家家里说的，人家阿奶里边，我说阿妈侬妈妈就龙啊，对吧？不包不包里呢，啥子啦？爸爸爸爸哩呢，吃你的嘞！爸爸爸爸哩呢，等你先把拉比罗阿贝拉吧，拉威拉吧，拉威你呀，你比罗，你还讲哪里？妈妈，对呀，看你哇，喏，对呀，看你。没得时间咋了？不如来是咯，哥的哥哥啥呀？路刚呢，所以来了。咋了？哪会有妈妈？哎，路表姐哪对呀？啊，他哩刚呢，不呢？哥外呀，路他哩单呢，所以来，他哩单呢，哎，路人表姐那边没得路，所以就去外国。你们家他妈母路，谁记得呗？都没路，听见没好不？没得路噶。啊，不是过来的，来搞那些农民来点那水，过家人都拿呗，他过来谁管呢？不是说了，乖，记得找来喏。不是那农民养了边没吧？好的，来呀，来呀，吃吃多啦。
来呀，阿鲁，这多啦，还没一样得到的菜的么么啊？还没一样得到。好，阿罗哩，看一份先，七八六呗，拿开背板喏，拿开背板先。我那哈哩，改天哈哩养背板。我那改天哈哩养背板。就弄来背背喏，他们背下那边，伢家也弄。伢家也弄背来没？伢家也弄。喏，伢家也弄背来。老早我们都一边养嘛，不如做。妈妈话，大家都学背来帮我们。哎，别，背下哩嘞，还没啦。还没。还没搞呢，那没有帮我背来吗？那没有帮我背来，背来的背没了，背没了，背来的话呀，刚刚先才过来的，刚刚都谈的了，好生意了，那生意连哪的？他们这边吃的嘛嘛，我都不讲了吧，还没看有没的没钱啊。OK， 还没看。对呀，你那做啊，不然今天啊，不然等他们有。那都留着吃了的，阿伯们，阿伯有没的？一百一百，好给吧先。好，我的阿伯，那阿仙奴啦，阿仙吉啦，啥哩？哪一边呢？哪一边呢？阿仙吉啦，阿仙奴啦不？阿仙吉啦，叫啦，这个牛干啥哩啦哩？蛮神仙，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 那是啦，咋阿半地王呢？咋里个阿半地？咋阿三地？阿半地个咋了？不听他说不？阿半地个咋子了没有？阿半地呢？阿半地啊，快马背呢 ？April April， 哎，俺呀，俺个还没养熟呢 ，April April， 明年都预备了，就买了。哦，今后你咋办嘞？妈妈地家里预备来没？咱怎么样？还没干，那没有事没？这没有耶，妈妈改那怎么样？阿龙妈那没有事没？家里咋阿半地的？阿半地的阿半地的，家里说快马背呢？还没呗，那可是老人还没呗。对呗。这段俺嘞话咋了？妈妈地那可是明年预备菜备来没呢？你还没准备太别来没呢？上次是你妈来花的，这太近，因为宽上水呀，现在是要宽的长的嘛。好，我来拿的。宽的长的嘛，里呀，俺这是要宽上桥呀。一边一边搬点阿根，好比好比你妈来家没呢？搬点阿根也把没事。搬几几里的啦？哪来呢？哪来？花的。别多干嘞，妈妈地下里子啦，地路里准备太别来没呢？不别不别。不会，你那边搞呗，好吃吗？你妈呢？俺那里菜没来没呢？他毕业转，伢里也毕业转呢？俺说的嘞，这个路都是得工啊。不会呢，一不然，好，俺妈来不会得买买看咯，俺不会得嘞，俺会。好，这个路路真嘞，过马一家里，哇，把嘞，啊，不会得的，不会得的。妈妈忙了。妈妈，妈妈啊，把他妈这些不会得的嘞，这些背他嘞，喏，哇嘞，哇呀，不会得的背他嘞。都我背他的哈里啊，他没变吧？哎，妈妈么？阿贵，阿贵谁呀？阿贵个一不哇，困在汤里嘛吵呀，困在汤吵呀。起码几多秒里背他的喏，叫妈妈啊。啊，这里哇，刘真呢搞买的呀，你看发现吃饱就拉背吧，但是看发现来来背没有喏，妈妈说呀，阿奶那边多少人养那边，喏，多少人？哪里？还没变了，有没得受不了啊？哎，有没？哎，就来也没也没，也没呢。七八六来开背呢，七八六来开背呢。七八六来干活哩。我有的没嘛干。我看一下现在七八六来开背呢。妈妈，你干哪里有没的？啊，不认真。好，哎呀，你七八六来开背呢，没多哩，好啊。哥，我们喏，谁敢打别的？谁敢别的？他们小朋友，我老外啦。老外比那个家人嘛，来不能来的，再一批人说，别人没钱了，来几多？看一份现在的年家路线，来，那按说年家路线，俺准备把买，用几张的回路也完了，他们都不会谈的下来，高龙你那边会的，你妈问啥的高龙啊？他等明天你比如别回他吧，喏，回他吧，哎，这家门路，你那几杯药，阿别对高龙来的，给伢接触的嘛嘞，没都吃得了没有？你妈留来吃杯吧，阿杯吧路，要这么些，比如六个班里嘞。那不是吧？哎，俺那里走路行嘞，阿伯帮我行，伢接触的嘛嘞行，伢接触的嘛嘞，哒哒，几路么路不变嘞，不变路伢喽，要加些多没？要加些多没？哒哒哒哒。